YouTube မှာ channel မှာတင်ဆက်ထားသောဗီဒီယိုဇာတ်ကားတစ်ခုလုံးကိုဖြစ်စေတစိမ့်ဒေတာကိုဖြစ်စေကူးယူခြင်းအခွေပွားခြင်းနဲ့မြည်သည့် social media ပေါ်တွင်မဆိုထုတ်လွှင့်ခြင်းဖြန့်ဖြူးရောင်းချခြင်းများကိုအမှုပညာရှင်များ၏အကျိုးစီးပွားထိခိုက်စေနိုင်သောကြောင့်အလေးနက်တားမြစ်ထားပါတယ်ခင်ဗျာကူးယူဖော်ပြခဲ့ပါကဆက်သွယ်ရေးဥပဒေပုံမှာ66ကငယ်ရဖြစ်စေရုပ်မြင်သံကြားနှင့်ဗီဒီယိုဥပဒေပုံမှာ33ခခွေရဖြစ်စေလိုအပ်သလိုတရားစွဲဆိုမည်ဖြစ်ကြောင်းနှင့်3နှစ်ထက်မပိုသောထောင်ဒဏ်နှင့်ငွေဒဏ်30နှစ်လုံးဖြင့်ကြားတင်နိုင်ကြောင်းအသိပေးအပ်ပါတယ်ခင်ဗျာဒီဆိုင်မနေ့ပြန်ဆိုလို့ရှင်ငါတို့ဖေးဆုံးတာ15နှစ်တောင်ပြည့်ပြီနော်ဟုတ်တယ်ဟာငါလည်းအဲ့ဒီနေလေးကိုအထိမ့်မှတ်ဖြစ်လူတန်းလေးတစ်ခုလုပ်ချင်တာဒါပေမဲ့ဘလို့မှမတတ်နိုင်လို့ငါစိတ်လျှော့တာဒါဆိုရင်ငါတို့နှစ်ယောက်ပေါင်းပြီးတော့ရွာဘူးကြောင်စွန့်တိုင်လေးစံတော့ပွင့်ကောင်းမှန်းဟာကောင်းတာပေါ့ဟာအဲ့ဆိုရင်ငါတို့နှစ်ယောက်လည်းကုသိုလ်ရသူတို့လည်းဒါတို့ခေါ်နေတာပေါ့အေးဟာငါတို့ညရဲ့ဘဝတကယ်ကိုကန်တူကြိုးပေးပဲနော်ဟုတ်တယ်ဟာငါတို့အဖေနဲ့ငါတို့လူမျိုးတွေဟာရေရှင်ရရှင်ဒီကိုလိုနီစနစ်ဆိုပြီးတိုက်ထုတ်ခဲ့ကြပြီနှစ်တည်းဘလို့ပဲပြောင်းပြောင်းငါတို့တောင်သူတဲ့သမားတွေရဲ့ဘဝတွေမပြောင်းလဲတာတကယ်ကိုဝမ်းနည်းစရာပဲဟာငါတို့နိုင်ငံမှာရာဇဝင်ကိုသွေးနဲ့ရေးခဲ့ကြတယ်အနော်ယထာဘရင်နာအလောင်းဖျားတို့လိုသူရဲကောင်းနေတယောက်ယောက်လောက်ပေါ်ပေါက်လာရင်အရှမ်းကောင်းပါပဲဟာအခုတော့တာတယ်လို့ချောင်းသမားအမျိုးရုပ်သားတွေကလောက်ထွက်တဲ့လူရုပ်မာတွေပေါ်ပေါက်နေတာဆိုတော့ငါတို့တိုင်းပြည်တွေအယံကိုနဲ့နာဆုံးရှုံးရတယ်ဒါကတော့ထွေးညွယ်ဖြူရှိရင်မဲရှိအလင်းရှင်အမောင်ရှိတာပဲအခုဆိုလို့ရှိရင်ငါတို့တိုင်းပြည်မှာတပီမှာတယောက်တကယ့်ကိုထွန်းတောက်လာမယ်အာဇာနည်သူရဲကောင်းတယောက်ပေါ်ပေါက်လာပါပြီဟုတ်လားဘာတူလဲအညာမြင်နတ်မောက်ကမှတ်ကြောက်တိုက်ငါတို့မြန်မာတမျိုးသားလုံးလွတ်လပ်ဖို့အတွက်တိုက်ပွဲဝင်နေတဲ့ဘူအောင်ဆန်းတဲ့တတိုင်းပြည်လုံးကတောင်းတောင်းပြပြကိုကြိုးစိုးနေကြပြီတဲ့ဟာဒါဆိုရင်ငါတို့မြန်မာပြည်ကံကောင်းတော့မှာပေါ့နော်ဒါပေါ့ဟာဒါကြောင့်မလို့နင်တို့လိုအမျိုးတွေကငါတို့တိုင်းပြည်လွတ်လပ်ရဖို့အတွက်ဘုရားမှာဆုတောင်းငါတို့ယောက်ျားတွေကတိုင်းပြည်လွတ်လပ်ရဖို့အတွက်တိုက်ပွဲဝင်ကြမယ်မကောင်းဘူးလားအဲ့ဒါဆိုလို့ရှင်ငါတို့မြန်မာပြည်အမြန်ဆုံးလွတ်လပ်ရေးရအောင်လို့နင်းနဲ့ငါနဲ့ဒီအေးစီတွေဆူတောင်းပြပြရမှာသွားပြီးဆူတောင်းကြရင်မကောင်းလားယင်ကောင်းတယ်ဟာကြပါတော့ဆရာသားရိတ်ခါအတွက်ဖင်းကိုအရင်ဆုံးဒုက္ခပင်ကောင်းမယ်ငါကောင်းထဲမှာအစီအစဉ်နဲ့အပီပင်ရှိပြီးသားပါကွာအခုတလောရွာထဲမှာထောင်ဖြစ်နေတဲ့ဟိုကောင်တိုင်းကျော်အရင်စုံမပြောပါမလားအဲ့လူကစကားတော်တက်တာနော်အဲ့စကားတက်တဲ့နှုတ်သီးကောင်ရှာပါဦးငါဖက်ရိုက်ပြမင်းတို့စောက်ကြည့်နေလာခဲ့တိုင်းကျော်ပြောက်သားလေးဘာကိစ္စလဲကွာမင်းမေကိုရီးတော်ကိုငါလာတာမဟုတ်ဘူးငါရဲ့မာစတာကြီးတွေစားဖို့အတွက်မင်း channel ကထွက်တဲ့ဘူးဒီအလုံးချောကြီးတွေကိုငါလိုတာတယ်မင်းကတော်တော်အသုံးမကျတဲ့ကောင်အေးလေအသုံးမကျဆိုလေမင်းကဇက်ပြတ်နေတဲ့ကောင်မင်းကိုယ့်ရဲ့ကိုယ့်ရွာကိုယ့်ဒေသရဲ့ဒလေးစရာလေမင်းဘာမှနားမလဲပါလားဟမ်ဟာရဘာလို့နားမလဲရမှာလဲဟမ်တစ်ချိန်တော့ငါဦးလေးကတကြီးဟောအခုငါ့ကိုကြည့်တာမာစတာကြီးတွေအထူးအာနာပေးထားတဲ့အဝယ်တော်ကွာအဲ့ဒါကိုမင်းနားလေလားအဲ့တော့ငါမင်းစီကဘူးဒီကိုငါလိုချင်ဟာတာရင်ဒါဘူးဒီတီးတဲ့အချိန်မဟုတ်ဘူးကွာမင်းလိုပြုတ်မနူးတဲ့မျိုးဘူးဒီပဲရှိတော့တယ်ဘူးဒီမြရဲ့ကြက်ဖမ်းမယ်ဟာမင်းတော်ခက်တဲ့ကောင်ပဲမင်းကငါဘလို့ရှင်းပြမှန်းမသိတော့ဘူးဒါကြက်အိတ်တန်းတက်တဲ့အချိန်မဟုတ်ဘူးကွာသူ့ဝမ်းသာသူ့ရှာစားပြီးတောတဲ့တောင်တွေလျှောက်သွားတယ်ငါဘလို့လုပ်ဖမ်းပေးရမလဲဖမ်းလို့မရငါရောက်ဖမ်းမယ်ကွာဟဲ့အဲ့ကြောက်ဖမ်းအဲ့ကြက်မြရဲ့နွားဆွဲကွာရောက်သားတယ်မင်းတို့ကောင်တွေငါနွားကိုတော့မထိနဲ့နော်အသက်ရှင်းလဲပလိုက်မယ်ဟာငါကြောဟမ်
大人我没把听你了，你这嘛路掉嘞，一票变么啦，冇钱变，你这地家啦，我结束了，没么没呢喏，哎，我路进来我有没瓜？လေလေယူပေါ့မင်းလိုချင်မင်းဖုံးကြည့်ဖို့အတွက်ငါအုံးတိခုပေးလိုက်မယ်တပြေသီးနဲ့ရေကြီးနေတဲ့အချိန်မှာတော့မင်းတို့ကမ်းမပြုံစီးကြပေါ့ကွာဒါပေမဲ့ရေခမ်းလို့ຫນွေလန်းအောင်ရှောက်တဲ့အခါကျရင်မင်းတို့ကချောက်ပြားလို့အလန့်ခံနိုင်အောင်စူးစမ်းတာ 哎呀，我叫没这个那个哪卡啦比瓜，没把你压你不啦？没把那俺俩那气死路来，第二天大姐你没别讲你没？哎，让俺路进来俺有没？没地马呗，AACC 那个，没老呢喏，老路了没搞不，哪会多嘞？大人我把听你嘞，哈？晓得拉多没？ အေးယူကြကွာယူကောင်းယူမိစ္ဆာကိုရိတ်ခါဆက်ရတာဟောအောင်မနေတဲ့ကောင်လေးအမျိုးရုပ်လိုက်တာ မင်္ဂလာပါရှင်မဟာ YouTube Channel မှာကြိုဆိုလိုက်ပါတယ်နေ့စဉ်တင်ဆက်ပေးနေတဲ့မြန်မာစကားကောင်းစကားသစ်များကိုကြည့်ချင်နေဆိုရင်တော့အခုပဲမဟာ YouTube Channel ကို Subscribe လုပ်ထားလိုက်နော်မနက်6နာရီခွဲနဲ့ညနေ9နာရီခွဲအချိန်တိုင်းစကားသစ်များကိုတင်ဆက်ပေးသွားမှာဖြစ်လို့မသိလိုက်ဘူးဆိုတာမဖြစ်ရလေအောင်ခေါလောင်ပုံအလန်းလေးကိုလည်းနှိပ်ထားဖို့မမေ့နဲ့အောင်နော်မဟာ YouTube Channel ကိုဝင်ရောက်ကြည့်ရှုတဲ့တယောက်ချင်းစီတိုင်းကိုကျေးဇူးတင်ပါတယ်ရှင်တူရတယ်လို့ကြည်နေတာမင်းဖြစ်ကလည်းတနာစရာပါလားကွာဟမ်အိမ်လဲတော့ကြားကန်နဲ့လူမွဲတော့ဆုံးခံဆိုတဲ့စိုက်နေပါလားကွာဟမ်မင်းအခုလိုသာဖုန်းကြီးเจ้าရဲ့ဝေယဝစ်စာတွေကိုလှုပ်ပြီးမေတ္တာပို့နေမယ်ဆိုရင်ငါမိရဲ့အကျွေးတွေကိုမင်းဘယ်ချိန်ဆက်မှာလဲဟမ် တနေ့တော့ဖြစ်လာမှာပေါ့ကိုသားရင်အခုချိန်မှာမိုးနေလို့ရေမရှိပြိုးကျွဲဖို့ငွေမရှိတဲ့အချိန်မှာတစ်ဖက်တစ်လမ်းကုသူတွေရအောင်ဆိုပြီးစွမ်းဆောင်နေတာ အော်မင်းကလည်းကွာဟမ်အကျွေးပူတော့အရေးတည်ယူမလုပ်ဖ ೇನೆ ကုသိုလ်ရှာခြင်းပြရလား ငွေရှာလို့မရတဲ့အချိန်လေးမှလို့ပါ ဟုတ်ပြီလေဒါဆိုရင်ကုသိုလ်လေးရဝမ်းလဲဝါတဲ့အပြင်အာနာလေးပါပြလို့ရတဲ့အလုပ်ဆိုရင်ရောလုပ်ချင်ဘူးလား ငွေရတဲ့ဖြင့်အာနာပါပြမယ်လို့ဆိုကျွန်တော်လုပ်မယ် ဟုတ်လားဒါဆိုလို့ရှိရင်ငါတို့မာစတာကြီးကအရန်ညောင်းတတ်တာအဲ့တော့ငါတို့မာစတာကြီးကိုခြေစုပ်လက်နယ်လေးပြင်တစ်ခါတလေကွာသပင်းဖြူအမွှေးလေးတွေနှုတ်ပေးရုံပဲအဲ့ဆိုရင်မင်းလုပ် ကိုသားရင်ကျွန်တော်အဲ့လောက်အောက်တန်းကြတယ်လို့တော့မလုပ်ဘူး ဟာဟဲ့မင်းအနှိတ်ကောင်းလို့ဒီယာတို့ကိုမင်းကရွေးပြီးပေးတာကွာမဟုတ်လေမင်းဆရာတော်ဘုရားကိုနှိပ်ပေးနေရတယ်မဟုတ်လား ကိုကူးကွယ်နေတဲ့ဆရာတော်မလို့ကိုနှိပ်ပေးတာဗျလူမျိုးကြားတွေရှိမှာတော့ကျုပ်အောက်ကျုပ်မခံနိုင်ဘူး မင်းကလေလူနေတော့ခြုံညာစိတ်နေတော့ဘုံများဆိုတဲ့កောင်မျိုးကွာဟမ်ပြောလိုက်တဲ့စကားတွေကလေကျင်းငါးဒီကိုဆေးခါကြီးစိန်သားသလိုပဲနားခါလိုက်တာကွာဟမ်ဒီမှာရမင်းကရိုးရိုးတတစကားတွတ်တွတ်နဲ့ခေါ်ရမလားဒါမှမဟုတ်ရင်စမ်းစမ်းပြပြဓာတ်ထက်ထက်နဲ့ခေါ်ရမလားမင်းလိုက်မလားမလိုက်လားငါ့ကိုတခုံးပဲပြော မလိုက်ဘူးဗျကျုပ်ဆုံးကနောက်ကျနေလိမ့် မင်းကနောက်ဆုံးမေးမယ်မင်းငါနဲ့လိုက်မလားမလိုက်ဘူးလား မလိုက်ဘူးဗျရန်သူကိုလည်းစံပြုံမလုပ်ပေးနိုင်ဘူးမိစ္ဆာကိုလည်းနှိပ်တာမလုပ်ပေးနိုင်ဘူးဗျ ဟာမလက်တို့လင်းမာသားစကားတော်တော်များတယ်ကောင်ဟမ်မင်းကတာတယ်ကိုအခန့်နေတာဟာ ဟေးပြစ်သွားတော့ခုချိန်ထိလုံမသိဘူးလားကွာ ဟောဒါလေးပြီးရင်သိမ်းတော့မှာပါကိုတိုင်းကျော်က အဲ့ဒါဆိုလည်းတခါလေးစောစောတင်းနေမှာကွာစကားစမီပြောနေအကျော်လေးပါလေသွားစားရအောင် အာကျော်စုံတော့သွားမစားနဲ့ကိုတိုင်းကျော်ရေခုနကပဲကျွန်တော်မဆန်းရွက်လာရောက်လို့ဝယ်ထားလိုက်တယ် ဟာအဲ့ဒါဆိုတော့ကောင်းတာပေါ့ကွာ အဲ့ဆိုလားကျွန်တော်တို့ຢာထိတ်မှာပဲစား ကောင်းလိုက်တဲ့အကျော်လေးကွာငါတို့လည်းကိုယ့်ရဲ့ကိုယ့်ရွာကိုယ့်ဒေသမှာနေပြီးကိုယ့်ရက်ကထွက်တဲ့အကျော်ကိုနှက်မှန်အောင်မစားတာကြာပါရော့လားကွာဟေးတနေ့လာလဲခရမ်းကျင်သီးချက်တနေ့လာလဲချမောင်ရွက်ဟင်းနဲ့
ကြာတော့ငါတို့ကိုယ်တွေလည်းချင်းအောင်ချင်းနေပြီကွာ အေးဗျာကိုလိုနီစနစ်ဆိုးလာပြီအောင်းမေတာဖက်စစ်စနစ်ကပိုပြီးဆိုးနေပါဟောလား ကြားရတဲ့သတင်းတွေကလည်းမကောင်းဘူးကွာတချို့ရွာတွေမှာဆိုရင်တို့မြန်မာမိန်းကလေးတွေကိုဖက်စစ်ဂျပန်တွေကမရင်းအောင်ကျင့်တာတယ်ဟာဟေးပြီးတော့ရှိသေးတယ်တော်လိုင်းရေးလုပ်တယ်လို့ထင်တဲ့လူတွေကိုဖမ်းပြီးတော့ကိုယ့်သေးတွေကိုတူးပြီးတော့တက်ပြစ်တာတဲ့ ဟာအဲ့ဒါတော့တောင်ပဲရက်ဆက်ရုံမှချသလားဗျာကိုလိုနီနယ်ချက်တွေကကြတော့ပညာသားပါပါနဲ့နှိပ်စက်တယ်ဒီဖက်စစ်ဂျပန်တွေကကြတော့ဘလူးတပတ်တွေလို့ရက်ဆက်တာပေါ့နော်ဒီဖက်စစ်ဂျပန်တွေကျုပ်တို့တိုင်းပြည်တွေကနေအမြန်ဆုံးပြန်ပါစေလို့ကျုပ်ကတော့မြစ်တာပို့နေတာပဲဗျို့ ဂျာကြီးဒီကောင်တွေကမင်းမြစ်တာပို့ရုံနဲ့ပြန်မဲ့ကောင်တွေမဟုတ်ဘူးကွာဒီကောင်တွေကိုတော်လန်တိုက်ထုတ်ရမှာမင်းတို့ပဲစဉ်းစားကြည့်တယ်ကွာအစတော့ဒိုတိုင်းပြည်ကိုလွတ်လပ်ရေးပေးမလို့ဘာလို့နဲ့အတန်ကောင်းဟစ်ထားပြီးတော့ကွာအခုတော့ကြည်စမ်းအင်အား3000လောက်ရှိတယ်ဗိုလ်ချုပ်ရဲ့ BIA တက်မလို့အင်အား9000လောက်ပဲရှိတော့တယ် BDA တက်မလို့ဖြစ်ရှော့ချလိုက်ပြီလေကွာ ဟာဒါမရိုးသားတာပဲဗျာသူတို့မှအကြံစီတစ်ခုရှိရမယ်ကျွန်တော်တို့တိုင်းပြည်ကိုကျွန်သက်ရှိအောင်လုပ်မယ်ဆိုတဲ့သဘော ဒေကြတာပေါ့ကွာငါတို့အဖြစ်ကဘလို့ဖြစ်နေတယ်လဲဆိုတော့ကြားကြောက်လို့ရှင်ကြီးကိုရှင်ကြီးကြားတဲ့ဆိုးဆိုတာမျိုးဖြစ်နေမှာတော့ဒီကောင်တွေကိုတိုက်ထုတ်ရုံမရှိတော့တာပေါ့ ဟာဒီတစ်ခါတော်လန်ရေးရတော့ပိုကြည့်ကောင်းပြီ ဘာဖြစ်လို့လဲ ဟာဘာဖြစ်ရမှာလဲကိုလိုနီတွေနှိပ်စက်ခဲ့လို့ငါတို့တောင်သူလေသမားတွေလေမြေမဲ့ရာမဲ့အလုတ်လက်မဲ့တွေဖြစ်ကုန်ကြပြီအဲ့တော့ပေါက်တူးကင်ခဲ့တဲ့ငါတို့လက်တွေဓာဆွဲပြီးတော့တိုက်ပွဲဝင်ဖို့ပဲရှော့တာပေါ့ ဒီကြားတဲ့နိုင်ငံရေးလီဂျုံစီရသမျှကိုအမျက်ထုတ်ကပ်ဖားရဖားလုံနေတဲ့တာရင်လိုကောင်မျိုးရွာမှာရှိနေတာရွာနာတယ်ကွာ ဟုတ်တယ်ဗျာဒီကောင်တွေကဘတူတေတေငတေမိုင်ပြီးရောဆိုတဲ့ကောင်မျိုးအေးကျုပ်ကတနိုင်ငံလုံးကိုမြစ်တာပို့တာနော်ဒီကောင်တွေမိသားစုမပါဘူး ကျွန်တော်တို့တွေအချိန်တိတ်ကြကြစောင့်မယ်မထင်တော့ပါဘူးလောကနီးရမှာအမှောင်ပြီးရင်အလင်းလာတယ်ကျွန်တော်တို့ပြည်သူတွေလည်းတက်တက်တော့မှောင်ကြအကြောင်းမရှိတော့ပါဘူး ဟုတ်တယ်ကျွန်တော်ကိုခေါ်တယ်လေဘာကြောင်းစက်မှရှိတယ်ကျွန်တော်ဘာလို့မိလို့လဲဗျာ ငါရှေ့မှာယူယူတည်တည်ရက်မလေးမစားပမာမခန့်မလုံနဲ့ဒီချိန်မှာငါယာတူနဲ့ဂုံတိတ်ခေါင်အင်ချာတီးပြီးဖြစ်မှာပေါ့ တီးပြီးပါပြီ ဒါဆိုရင်ဂျပန်တွေဝင်လာကစားဘုံနေကျဲတော့ငါတို့ဘုံချင်းထဲမှာဝင်ပုံးနေတော့ငါရက်နာချနေလို့မင်းကိုငါရက်ဝယ်ခိုင်းတော့မင်းငါ့ကိုဘာပြောခဲ့လဲစောက်ရေးမပါဘူးဆိုတာမင်းမှတ်မိလားဟမ် အဲ့တော့ကျွန်တော်မှပျောက်နေလို့ထူပူပြီးတော့ကျွန်တော်ပြောမိကြပါပြောမိတာပါ မင်းကပြောမိတယ်ဆိုမြဲငါခမ်းတဲ့ကောင်ကွာငါမှတ်မိတယ်ဟေးအဲ့အတွက်မင်းငါ့ကိုပြန်ပေးဆက်ရမယ် ကျွန်တော်မှဘာရှိလို့ကျွန်တော်ကဘာပေးရမှာလဲ ငါတို့ရွာမှာစခန်းချနေတဲ့ဂျပန်ဘိုးကြီးနဲ့တက်သားတွေအတွက်တနေ့ကိုအရက်10လုံးရိတ်ခါဖြစ်မင်းပို့ပေးရ ကျွန်တော်မှအရက်ဖို့လည်းမရှိပတ်စံလည်းမရှိနဲ့ကျွန်တော်ကဘယ်ကရှာပြီးပေးရမှာလဲ မင်းရဲ့ဒုက္ခတွေကိုငါ့ကိုလာထုတ်ပြမယ်အလုတ်ကအလုတ်ပဲမင်းခိုးဝက်ထိုးနှက်အဓိကရအောင်တာမင်းယူ အဲ့ဒါတော့မဖြစ်နိုင်ပါဘူးဗျာဒီလိုမျိုးကိုကျွန်တော်တစ်ခါမှမလုပ်ဘူး တာရင်းရဲ့အာနာကိုဘာညာတာရကာနဲ့လာမကာနဲ့မင်းဘဝပြတ်သွားလိမ့်မယ်နောက်ထပ်မငင်းနဲ့မင်းပါဇက်တွင်းအောင်သွားတယ်မင်းဘဝနဲ့လမ်းခွဲသွားလိမ့်မယ် ကိုသားတယ် ငါပြောတာကိုနားထောင်ငါခိုင်းတာကိုလုပ်မနှက်ဖြန်ဆပြီးတော့ငါလိုချင်တယ်ဒါပဲမင်းတော်လို့ရဟုတ်အဲ့ဒါနမူနာပဲရှိတယ်သွားရအောင်အဲ့ဒါနေဦးဒီမှာမင်းရှုပ်ထုတ်မင်းရှင်းသွားနော်တာရင်ကိုဘာထင်ဟမ် ဟဲ့အောင်သစ္စာ
လောကမှာကောက်ရိုးပုံစောက်တဲ့တရဝါလောက်တနာစရာကောင်းတဲ့တရဝါငါတစ်ခါမှမတွေ့ဘူး ဟဲ့အောင်သားတယ်ငါ့အောင်မင်းဘာထင်းနေတယ်လဲငါ့အမေမှာတော့မင်းကခါခြင်းပဲစကားတင်စရာတတ်တိမရှိဘဲနဲ့ငါ့ကိုလာမရှင်းနဲ့ ဟဲ့အောင်သစ္စာလက်ရှိခြေနေကဘယ်ကောင်ကအပေါ်လဲဆိုတော့မင်းကြည့်လိုက်နော် ဘယ်ချိန်ထချချမင်းကငါ့အောက်ကားဆိုတာကိုလည်းမင်းမမေ့နဲ့ 几高山， Hi master 多的是个， King master 一个带没带， Hi master Hi master ဟဲ့တာလေလာစမင်းနဲ့ဒီကောင်နဲ့ရှန်တက်တာဟောမာစတာရကြည့်ချင်တယ် အဆရာဒီကောင်ကကျွန်တော်နဲ့ဆိုရင်ရောက်စေကျွန်တော်ကောင်နေနဲ့ဆိုရင်တော့လက်ရည်လဲပဲလောက်တယ်ကျွန်တော်ကောင်နေချလိုက် ဟာဘာပဲဖြစ်ဖြစ်ကွာရှန်တက်ပွဲကြည့်အောင်ပဲလို့ဟဲ့မင်းဒီကောင်နဲ့ရှင်းရလား ဟာရှင်ရဲတာကတော့လေဒီကောင်နေရင်ထဲမှာတတ်တိရှိတဲ့လူမှန်များအကုန်ထွက်လို့ရတယ်တခုတော့ရှိတယ်ငါတို့ရွာလူတွေထွတ်မြတ်ထားတော့ဟာဒီဖျားနာမှာတော့မင်းတို့နဲ့ငါရံဖြစ်ချင်မင်းတို့ကြိုက်တဲ့နေရာကိုရွှေ့လိုက် 打麦打麦，快点，我马上在考察。 ဆရာမဆိုင်ပါဘူးလားမာစတာကြီးကမင်းကောင်နေနဲ့ခြာကြည့်လို့မကောင်းမင်းနဲ့အိုက်ကောင်နဲ့ခြားတယ်ဗျာဟာဟာ ဟဲ့လေတော်ကြတော့လေကိုရင်ကိုပြန်ကြတော့လေ ဟ
မိန်နေကွာဒီနေ့တော့ဒီဝန်သားရင်းနဲ့ထမင်းစားတော့မိန်လေးတယ်ဒီလိုကောင်မျိုးလူရှိမှဆုံးမနိုင်တာငါမျိုးကြီးကျူးတယ်ဟုတ်တယ်ကိုတိုင်းကျော်ကြီးကလည်းကျုပ်ကလေကိုသစ္စာနိုင်ပါသေးလို့အမြဲတမ်းမြစ်တာပို့နေတာဗျာမြစ်တာပို့လို့ပဲသစ္စာနိုင်ရတယ်ပြောလိုက်ရှင်သစ္စာလေးမိုးနေတာရင်ဟိုအိမ်မှာရင်ဝင်တော့ပါပါမလေးနင်ကလည်းမောနေလည်းမေးရသေးလားနင်ကိုယ်တိုင်ညီလေးကတ်တယ်လေတော့ပုတ်ပြီးအားရှိသွားတာပေါ့ရပါတယ်ဗျာတစ္ဆာတော့ဒီလောက်ကတော့ easy ပါရတယ်ကြောက်သစ္စာမင်းဘာနာလဲလို့လေဒီမှာအနွေးတယ်ရှိတဲ့ဆောင်းကပုံအေးတတ်တယ်တဲ့ဘာဆိုင်လို့လဲပေါ့ဟိုးဆိုင်တာပေါ့အမောပြေလေးရှိပုံမောပြရတယ်အားတော့ပြောတာနင်တို့တော့လူအပြင်စောက်ဖို့ပဲတည်တယ်သွားနင်တို့အကုန်လုံးနေခဲ့လာသစ္စာရင်နှွေးချတဲ့ငါမှထန်ထန်ခဲတိုက်မယ်လားဟုတ်ပါဘူးစားပါအားလိုက်စားလိုက်ပါအားလိုက်ရင်လိုက်တော့မယ်လေဒီလိုကိုရပဲရစားတိုင်းဘိုင်းမုံထိုင်ပါဒီကနေ့လည်းသွားကြအောင်နော်အများလေးကြီးပဲနော်လူဆောင်တက်စင်နဲ့ဘယ်ကဘလို့လှက်လာကြတာတော့ဟောဘယ်လဲရမှာလဲဘို့ရဲ့ဟိုကောင်တာတယ်လေသူကိုယ်သူဂျပန်ဝယ်တော်ဆိုပြီးတော့စပင်းနဲ့တိမ်ကြီးနေတဲ့ကောင်အဲ့ဒီကောင်မှမောင်တစ္ဆာကိုရန်စားတာမောင်တစ္ဆာဂျပန်ရှေ့မှာဟိုမှသူနဲ့စိတ်ခိုးပြီးထိုးတာအဲ့ဒါဘလို့ဖြစ်ကုန်ကြတော့ဟောတာတယ်နဲ့ဖွဲ့တုံလို့လေးကောင်ဟောဒုက္ခပါပဲရာဇူအိုးတော့ဒုံးနဲ့ထိုးပြီအဲ့ဒီတာရင်ဆိုတဲ့ကောင်ကမောင်တစ္ဆာပေါ်မှာအညှို့တစ်ထားရင်မနဲ့လုံးမတော့ကြီးရဲ့အဲ့လိုသာအညှိုးထားလို့ကတော့တလုံးလုံးကျင်းမှာမဟုတ်ကြီးတာရင်ဆိုတဲ့ကောင်ကလေတစ္ဆာထိုးတာကြိတ်တော့ငငယ်လေးတွေကခံနေကြဒီကောင်ကအမှတ်မရှိတာဟဲ့အဲ့ဟာငငယ်တော့ကလေအခုတာရင်ဆိုတဲ့ကောင်ကအဆွဲပေါက်နေပြီအဲ့ဒီအဆွဲကိုလေဟော်ရီယာမောင်တစ္ဆာကခြေမနဲ့ညက်ပြီးတော့ချိုးခဲ့ပြီဗျာဟုတ်တယ်ဗျာဟုတ်တယ်ဟာလာပြီတကယ်အော်အခုမှတတိရတယ်ဟိုမှာမိုးချလက်ဖက်တရှိရင်တို့တုတ်ပြမယ်သိလားဟာမဟုတ်တာဟုတ်ပါမဟုတ်တာကွာဟုတ်ပါဗျာဟာဒုက္ခပဲနင်တို့ကတော့မှလာမတော့အောင်လားပြောဩကြီးလေးကလေမြန်းမြန်းတုတ်ခဲ့ပါလို့ပြောတာဗျာကိုခဏနေအောင်နော်တုတ်လာတယ်မောင်တစ္ဆာဒီဘုံပြောတော့မှန်နေကွာတာတင်ဟာတိတ်ထင်ကြီးတဲ့ဂျပန်ကြီးရှေ့မှာမရှုမလားရှုံသွားတာဆိုတော့သူတို့ရှက်သွားမှာအဲ့တော့မိတွေ့အန်ဒီရှိနိုင်တယ်ဟုတ်တယ်တစ္ဆာဩထွန်းညိုနေလဲအနေထိုင်စင်ညင်နော်ဘာလုပ်နေလို့လဲထွန်းညိုဩနေရတော့ဘာမှမဟုတ်ဘူးဟာဒါမဲ့ဟိုဂျပန်ဘူကနေကိုတွေ့သွားပြီဒီကောင်လေးရုံမာပြီးတော့အကောက်ကြံနိုင်တယ်ဟာပြီးတော့တာရင်ဆိုတော့ကောင်လူမိုက်မစားရမယ်တဲ့နဲ့ပတ်ရင်ပတ်မှာဟုတ်ဒီတာတင်ရဲ့မိတ်ချစ်ကောမြေကြီးခံနေလို့မဟုတ်ရင်လေအဝီးစီတန်းစင်းနေကျွန်တော်ကတော့ဗျာတည်င်းမြ мян ကျွတ်ပါစေတော့လို့ပဲဆုတောင်းနေတော့မယ်ဟုတ်တည်င်းကျွတ်မင်းကဘာလုပ်လဲဩချက်စုမနိုင်ရှင်မလို့အေးမင်းတို့နေအောင်မြန်နီးစားငါမြစ်တာပို့ပေးမယ်နော်ဟိုအောင်မင်းအောင်ဘာအာဟဲ့ငါတို့ပြောနေတာမဟုတ်ဟိုကငါတို့ချစ်ချင်းကအပြစ်ကင်းပြီးသားငါကလေအန်ရည်ဝိုင်းနေတဲ့တစ္ဆာနဲ့ထွေးညိုတို့ကိုအမြန်ဆုံးညားစီချင်တာဟုတ်တယ်ဟုတ်တယ်ဘာလို့ရှုပ်လို့နေရလဲဟိုဒေါ်လေးကြောက်အောင်မယ်ပြီးတော့ဘိုင်းမုံလဲအားနာတယ်ကဲပါကွာငါတော့အားနာမနေပါနဲ့တော့ဟာဘိုင်းမော်လဲဘာလို့အားမနာမှလဲသမီးတို့ကဘာမှမဖြစ်ကြသေးတာဟေးနင်တို့ညကဘာမှဖြစ်သေးဘူးဟာမြန်မြန်သာဖြစ်လိုက်ကြပါတော့ဟာဟုတ်တယ်နင်တို့ညမြန်မြန်နီးစားငါဖြစ်တာပို့နော်ကျွန်တော်တို့ဒီတစ်ခါဂျပန်ရဲ့တုံးချက်တော်လေးကိုကြီးကျူးနေ။ဘာကြီးကြီးကြီးကြတွေ့လို့သူတို့ကပလေယောကမှာဖြစ်မှကြောက်လို့ဆိုပြီးတော့ရွာထဲမှာရှိတဲ့ကြွက်တွေကိုလက်ဆန်းကနေပြန်ဝဲနေတယ်ဟာဝယ်ပြီးတဲ့ကြွက်တွေဘာလို့ကြောက်လို့လို့သူကနေကြီးတူတော့မြုပ်ပြလိုက်တယ်ဟိုယောဂဖြစ်မှဆိုလို့ဆိုရင်ဘာကြီးမော်တာသဘောမတူပဲဘာကြီးမော်ဒီရွာမှာနေတာတက်ရှိပြီဘာယောဂမှမဖြစ်ဘူးဟမ်ရှေ့ကကြွက်တွေဝယ်လို့ရတော့နော်ပတ်စံတော့ကုန်ပါတို့ပတ်စံပူစရာမှမလိုတော့ဘာကြီးတို့မှပတ်စံလုပ်တဲ့ဆက်ရှိတယ်အဲ့ဒါလေးကိုလှည့်ထုတ်လိုက်တာနဲ့ပတ်စံတွေအများကြီးထွက်လာအဲ့ဒါကိုလည်းဘာကြီးဟောမကြတာစက်နဲ့လှည့်ထုတ်လို့တော့ငွေတွေဖောင်းပွားကုန်ပါဘောဟမ်အခုသူတို့အုပ်ချုပ်နေတဲ့ကာလအတွင်းမှာပတ်စံတွေဘယ်လောက်ဖောင်းပွားလဲအင်္ဂလိပ်လိုရမှာနှစ်တရာလောက်အုပ်ချုပ်ရလေအမလေးဘယ်လောက်ဖောင်းပွားမလဲဆိုတော့ဘာကြီးမို့တော့မတွေးရပါဝဲဘိုင်းမဒါတို့ပါဒါထူးဟာမဘိုင်းမသွားလာ
ဘယ်ကပြန်လာကြတာတော့ ဘယ်ကပြန်လာမလဲဘာကြီးမို့နီဘူမာစတာရေးစီကိုကြွရောက်ပြီးပြန်လာ ဟာအစင်ပြေကြခဲ့လားအာကျို့တို့တော့အချိန်ကြီးကောင်းတယ်ဗျာဒါပေမဲ့ဒီကောင်ကြီးကမကောင်းဘူး ဘာဖြစ်လို့လဲ ဘာဖြစ်ရမှာလဲဘာကြီးမို့ညာအိမ်ကျွက်တေးသေးလေးလိုတော့မှဈေးကောင်းပေးပြီးဝယ်တယ်ဆိုတော့ကိုကျွက်အကြီးတွေဆိုရင်ဒီတက်ပုတ်ပြီးဈေးကောင်းရမှာပဲဆိုပြီးကျွန်တော်ပါဗျာအပင်ပန်းခံပြီးတော့မြေကျွက်အကြီးတွေကိုတွားတူးတယ်ဗျာ အဲ့တော့ ဟိုလဲရောက်ရောဗျာနေပုံကြီးတွေကိုလေကျွတ်တို့ရဲ့ဘရင်ဂုံတူးဆောင်၃កောင်ကို၃ဆောင်ပါဆိုပြီးဆက်တတ်လိုက်တာဘာပြောကောင်းလဲဘာကြီးမုံရာပါ့လေဘယ်ပြန်ညာပြန်ကိုအရိုက်ခံတော့တာပဲဗျာ ဟာဘာဖြစ်လို့ရိုက်တာတော့ ဒီလိုယောဂထူတဲ့ကျွတ်တွေကိုအဲ့တော့အကြီးဖြစ်အောင်ဘာလို့မွေးရတာလဲဆိုပြီးရိုက်တာလေဗျာ မပိုက်ကြရေဂျပန်ရဲ့ကောင်းချစ်ကတော့မှခံရတဲ့လူခံတော်တော်ကတ်တယ် ဟုတ်တယ်ဘာကြီးမုံကြီးဂျပန်ရဲ့လက်တံတော့တော်တော်ပြောင်းတာဗျာမင်းလက်ဝါလာအောင်မေးရတယ်ကျွန်တော်တို့ကြက်ကူပြန်ထိုးမှဖြစ်တော့မယ်ဗျာအေးအဲ့ဒါတော့ငါကိုချင်းစားတယ်ကွာဂျပန်ရဲ့လက်ရတော့ငါကိုတွေကွာငါကိုတွေကဲတော့အဲ့ဒါဘာကြီးပေါ့ကျွန်တော်လည်းပြန်တော့မယ် ပြစ်မှာပြရ ဒီလိုကိုကြီးမုံရတို့ဗုဒ္ဓဘာသာမြန်မာလူမျိုးတွေကခေတ်စနစ်တွေဘယ်တော့ပဲမကောင်းတော့လဲအကျယ်တဝင်းကြီးမဟုတ်လို့ပြင်မယ်လို့ကျွန်တော်တို့လှူကျင်တန်းကျင်တဲ့စိတ်ကတော့ရှိသေးတာပဲကိုကြီးမုံရအဲ့ဒါကြောင့်ကိုကြီးမုံစီကျုပ်လာတိုင်မင်တာ မာနာဘောဦးစိန်ရဲ့ဒီနေချဲတွေကကျုပ်တို့တိုင်းပြည်ကိုသာကျွံလုပ်လို့ရမယ် ဟုတ်ကဲ့ ကျုပ်တို့ရဲ့ဘာသာတရားတော့လွှမ်းမိုးချုပ်ကြရုံမရပါဘူး မရဘူးမရ အခုစိမေခင်ဗျာဘာလှူနေတာတော့ပြောပါလှူစရာရှိတာတော့လှူရမှာပေါ့လှူစရာရှိတာလုပ်ရမှာပေါ့ပြော ဟောကျုပ်ရဲ့တာဦးကမွေးထားတဲ့မြီးလေးတစ်ယောက်ရှိတယ်ဗျာကျုပ်ကလည်းအသက်ကြီးပြီဆိုတော့ကျုပ်မသိခင်ရဲ့ဂျားလေးမှာဒီသားလေးကိုစီစီကားကားတိုက်တိုက်မြိုင်မြိုင်နဲ့လှူပေးစီခြင်းလို့ကိုကြီးမုံတို့စီလာတိုင်ပင်လိုက်တာပါဗျာ ကောင်းတာပေါ့ကောင်းတာပေါ့သူတို့လည်းဝိုင်းဝန်းပြီးတော့ကိုညီမှာပေါ့ဗျာ ကျေးဇူးတင်ပါတယ်ဗျာဒီလိုအတန်နေကြလို့ ကိုစိမေခင်ဗျာလှူလုံးမဲ့ရက်ကိုကျုပ်ကပြောခဲ့ရွာကာလာသားတွေဖြစ်တဲ့မောင်တစ္ဆာနဲ့မောင်တိုင်းကျုပ်ကိုကျုပ်တာဝန်ပေးလိုက်မယ် ဝမ်းသာတယ်ဗျာ ခင်ဗျာလူပွဲရမှာစီစီကားကားတိုက်တိုက်မြဲမြဲဖြစ်မယ်ဆိုတော့ကျုပ်အာမခံပါတယ်ဗျာ ကျေးဇူးတင်ပါတယ်ကိုကြီးမုံရေကျေးဇူးတင်ပါတယ် ဟာကိတ်မို့ရစားလို့ကောင်းရတာကွာငါတက်တကူဒီခါရစားဘူးအရင်တော့ဂျုံနဲ့လုံတဲ့မုံဆိုတော့ဟိုပေါပုံချိုင်းရတော့ပဲစားဘူးတာကွာနေသားပေါ့မင်းဒါပဲရဟမ် တောင်ဝိုင်းရမောင်ဝိုင်းလေကျုပ်အကောင့်ကြိုက်တဲ့မှန်တီလို့တဲ့အမြို့သွားတော့လက်ဆောင်ဝယ်ပြီးလာကြတော့တာ ဟာလားမင်းတို့ဂျပန်ခေတ်မှာလူကြီးလို့ရလူတဲစားကြောင်မလာရောကွာငါတို့ကတက်တက်လုံးတကြီးလောက်လာခဲ့တာအဲ့တော့ဒီမကောင်းခဲ့ဘူးကွာမတကအမဲပေါ်မှာလေတိုင်တွဲဒီလိုရောက်လာတာ
ဦးလေးတို့ကအာနာကိုကောင်းကောင်းမှအသုံးမချတတ်တာအာနာဆိုတာလေညတာနေဘယ်ရာရောက်မှာလဲဦးလေးက ဟုတ်တယ်ငါလည်းကွာအဲ့တော့ညတာခဲ့တယ်ပြန်ပြီးတော့နောင်တအောင်ရပြီဘာမှမဟုတ်ဘူးလားကွာမလောက်တာ ကျုပ်ခေါ်ခိုင်းတာလား မောင်တာရင်ဟိုဘာကြီးမုံတို့ခေါ်တာဘာကိစ္စများရှိလို့လဲကွယ် ခမည်းတော်တွေကရွာထဲမှာစီးမဲ့ကမ်းမဲ့စီးပြက်ကမ်းပြက်စီးမရှိကမ်းမရှိနဲ့လူရင်ကျဲလုံနေကြတာဟာလားထိတ်တုံးခတ်ပြီးနေပူလန်းလိုက်ရင်တော့မကောင်းရှိတော့မယ် ဟိုဘာကြီးမုံတို့ကဘာများလုပ်မိလို့လဲကွယ် ဘာလို့ရမှာလဲခမည်းတော်တွေမနေတော့ကလေလူစုလူဝင်းနဲ့ရွာထဲမှာစီတန်းလန်းလျှောက်ကြတာလေကျုပ်ကဖမ်းမလို့နော်ကျုပ်ဦးလေးတားလို့ဟွန်း ဒါဟိုမြမယူရဒလိထုံးစံရသာသနာအမွေခံဖို့ရှင်ပြုရှင်လောင်လှဲ့တာလေကွယ်နိုင်ငံရေးလောက်တာမှမဟုတ်ပဲ ဘာကြီးမို့ခမည်းနေဝင်ငံနေကြမှာတိန်နေစွတ်တောက်မနေနဲ့အဲ့ဒီလူစုလူဝေးရရန်ထားဖြင့်ခမည်းဘယ်လိုလုပ်မလဲဟမ်ခမည်းတို့တွေနိုင်ငံရေးလုပ်တယ်ဆိုတော့ကျုပ်သိတယ်နော်ဟမ်အားနာလို့လက်ရောတော့အားတယ်မထင်နဲ့ မောင်သားတင်ရဲ့ဒီလူအတွက်ကဦးလေးတို့ကအကူကြီးတောင်းလို့ဘိုင်းမုံကကူညီတာပါသူတို့မှအပြစ်မရှိပါဘူးကွယ် အားလုံးမှာပြစ်ရှိတယ်ခမည်းတို့အခုလည်းဘလို့ပြစ်ပင်ကောင်းမလဲစဉ်းစားနေတာ တာတင်ဟာငါတို့ကတရွာတဲ့သားချင်းနေပါကွာကိုရွာသားတွေအချင်းချင်းအငင်းပွားစရာတွေဖြစ်ချင်ဘူးကွာမင်းပါကြီးတတိလက်ထက်တဲ့ဟိုကဒီလိုရရေးရရေးလူမှုရေးဘာသာရေးနဲ့ပတ်သက်လာလို့ရှိရင်ဘာစာတံပေတစ်ဖွဲ့မှတင်စရာမလိုဘဲနဲ့ခွင့်ပြုထားခဲ့တာ ဟာ तू က तू ကျုပ်ကကျုပ်ဗျဝါဆိုဝါကောင်ရေဖောင်ဖောင်ကြမှာတကူးလာမှာတပြေခတ်နဲ့ရေပတ်ခဲ့တာနောက်ကျုံးပြန်ပြီးစမြုပ်လာပြန်မနေနဲ့ ကဲပါကွယ်မောင်တာရင်ဟိုဘယ်သူမှမဟိုဘာကြီးမုံတို့အမှားပဲထားလိုက်ပါကွယ်အခုတော့ဘာကြီးမုံတောင်းပါပါတယ်ကွယ် ကဲဦးလေးတို့လည်းတောင်းပန်ပါတယ်ငါတို့ရဲ့ ဟုတ်ပါဗျာဟုတ်ပါပြီနောက်တော့အကြောင်းကိစ္စရှိလို့ရှိရင်မောင်သားတင်းကိုကြိုးပြီးတော့အကြောင်းကြားပါမယ်ခုတစ်ခါတော့ခွင့်လို့ပါကွယ် ကောင်းပြီလေအားလုံးကတောင်းမှမှာတော့လေကျုပ်ကအားနာပြီးခွင့်လို့ပြရအောင် ကြောက်သားတယ်အားလုံးတောင်းပန်တဲ့ထက်မှာငါမပါဘူးနော်မှားတာကိုမှန်တယ်လို့ဗဇက်ကပြောလို့ရပါမယ်ငါနှလုံးသားလက်မခံမင်းအာနာကိုလွဲသုံးစားမလုပ်ပါနဲ့ဘာသာရေးကိုဖိဆိုင်ငါသိခံမှာမဟုတ်ဘူးပေါက်ပင်ဘာကြောင့်ကမ်းရတယ်ဆိုတဲ့စကားထဲမှာသစ္စာတာရေးကြောင့်မှတ်ရတယ်ဆိုတဲ့စကားထပ်တိုးသွားလိမ့်မယ် ဟဲ့အောင်တာရင်ကိုဘာထင်နေလဲဟမ်ဝါမွင်ငယ်ရွာပြင်ကိုမထွက်ချင်ဘူးဆိုရင်မင်းကောင်းကောင်းနေတော့ဒီချိန်ဒီကာလငါခင်ငါစနစ်ဆိုတော့မင်းမမေ့နဲ့ အားလည်းမင်းကိုထပ်ပြီနှစ်ကတစ်ပြီးဟောင်းတတ်တယ်ခစ်ကလည်းဖြစ်ပြီးပြောင်းတတ်တယ်ဆိုတော့မင်းမမေ့နဲ့ ။မင်းဘာပြောလဲ။ဘာပြောလဲ။ လို့တော်တော်ဖိုင်လို့ဒီကောင်တော်လူပါဝါနေပြီ။ဟေးတနေ့မင်းတာရင်ကြောင့်ကောင်းကောင်းသိစီရမယ်ဟဲ့ မေတာတင်တို့ရဲ့အာနာပြချက်များလူကြီးမှမသိအတော့ရိုင်းနေပြီမေရေ ဘာဖြစ်ပြန်ပြီတော့သမီးရဲ့ မနေ့ကလေဘိုင်းမုံနဲ့ကိုသစ္စာကိုခေါ်ပြီးဟိုလူပဲကိစ္စနဲ့ပတ်သက်ပြီးစူလိုက်ကျင်းလိုက်တာလေပြီးတော့ဘိုင်းမုံကိုထိုင်ကြနေလည်းမပေးဘူးတဲ့ ရိုင်းတာတော့ပြောမနေနဲ့အေးမျိုးနဲ့ရိုးနဲ့တဆွေလုံးတစ်မျိုးလုံးကန်းကောင်အောင်ရိုင်းတာအေးခုဆိုပို့ဆိုးပြီမောင်သားရင်ကဂျပန်စစ်တပ်မှာအရာရှိလေးဖြစ်နေတော့မင်းကိုဂျိုတက်ပေးလိုက်သူဖြစ်နေပြီပေါ့အေး ဟာအမေကလည်းဘယ်ကအရာရှိရမှာတော့ဟိုဂျပန်စကပြန်ကလေသူ့ကိုခိုင်းကောင်းလို့ဝယ်တော့ခတ်ထားတာ အေးအဲ့ဒီယာတူကလည်းလူတိုင်းရတဲ့ယာတူမဟုတ်ဘူးလေအမေစိုးရင်တာမောင်သားရင်ကအရာရှိလေးဖြစ်သွားပြီဆိုတော့ကျောင်းတော်ကရန်စားရှိခဲ့တဲ့မောင်သစ္စာပေါ်မှာအညိုတေးထားမှာကိုပဲစိတ်ပူတာအေး အမေကလည်းသူလှုပ်ချင်တိုင်းလှုပ်လို့ရမလားဟိုသစ္စာဘယ်မှငင်းခံမှာတော့ ငိမ့်မခံလို့ရမလားအေးမောင်သားလေးဘွားကကြောက်ဆောင်ဖြစ်နေပြီလေကိုရီးယားကြက်ဥဘဲဥဘွားကြောက်ဆောင်ကြက်ဥနဲ့ပေါက်တော့ကိုရီပဲဒုက္ခရောက်မှာပေါ့အေးမောင်သားရင်ကကြောက်ဆောင်လို့ငိမ့်နေတော့ကောင်းတာပေါ့အေးမုံတိုင်းလိုတိုက်လေးပွေလိုမှွေနော်ဖျားဖျားအမေတို့ဘွားတွေ့အောင်တွေ့ရပါဘူးအေး ဆရာသားချင်းဆရာဘာလဲကွာဟိုညချီတီကဆရာကိုတွေ့ကျင်လို့လေဘာကိစ္စ
City dinner to one Mali, City, I swear I'm Yazia.အဲ့ဒါငါလည်းပါစား Dilusi Barasap. Dinner to one ma, lose order Roma, Sassi Payala, Saya, Maidelo Namesilu, City Lagaravasa. ဘာလဲမင်းကငါ့ကိုလူမိုက်လာငှားတာ Move. City, yo te de Lele Sazara, Utema Tapuro, Sayazio Lagaravasa. ဟုတ်ပါပြီဒါဆိုငါကဘာလုပ်ပြရမှာ Dilusi Barasap. Dinner to one Masura Lure, I consume Marasap. City Ziale, Asu Uresima, Pioli Ure, Camping and Jago City of Mondolore Pianera. City Managazan and La Protima Lavisibo Sarali, Nene Papa Cousin Sabo, Turukuzi Masau. City le Sarele Tuapro, up Sarule, up Lopato City Tapiamala Mayau. Ara City Piano Prosea, Matakliana, City Kutia Purane, Saya to Kumpurana, Matule Sap. ဒါဆိုရင်ငါရဲ့အကျိုးခံစား권ရပါ Yarasap. Saya to go, City Yarate and Evo Tayama, Nasaya can open myself. ရာခိုင်နှုန်းဟဲ့ရာခိုင်နှုန်းတွေပဲငါမသိဘူးငါ့ကိုနားရှိအောင်ပြော Saya, Yagano Surali, Tayalusi, Saya, Nasabi Malubora. City Nasabi Malubora. ဆိုးပါငါလိုက်ခဲ့ပြီဒါပေမဲ့တခုလို့ရှိရင်နော်မင်းတပည့်အနေနဲ့ငါလိုက်တာမဟုတ်ဘူး Mubasap, Sapta Sapaba, Saya Valley, Saya, City at the Beba. ဘယ်တော့မှလည်းတား ဟောချစ်တီကိုအကျွေးသက်လိုက်တော့မယ် အော်ငါသားလေးကအကျွေးလက်တောင်းလို့ရတယ်လား ရတာဗောမင်းအခုသားရတာတဲ့အာနာဟောဒီဒီနယ်တစ်ဝိုက်မှာကြိုက်တာလို့လို့ရ အဲ့ဒါလို့လားဒါဆိုရင်အမေလည်းလှေကြုံလိုက်အောင်ပါအမေအကျွေးတွေလည်းဟောဒီရွာထဲမှာရကြအများကြီးရှိတယ်သားရဲ့တောင်းလို့ရှိရင်တို့ကဟိုလိုအကြောင်းပြဒီလိုအကြောင်းပြတယ်အမေကမပေးကြဘူးအဲ့ဒီတော့ငါသားဆက်ပြအမြုပ်လေးမသေးခင်မိခေါင်းမောင်းလေးတော့ဖြူအောင်ရှော်လိုက်အောင်ပဲသားရဲ့ နေပါဦးမေရဲ့အမေအကျွေးကိစ္စအေးဆေးလုပ်လို့ရတယ်အခုလောဆယ်ချစ်တီရဲ့အကျွေးကိုအရင်သွားတောင်းပေးလိုက်မယ်နော် အော်အေးတော်အော်ချစ်တီကျွေးတောင်းမိလို့ပြန်လာလို့ရှိရင်လေကျမတို့အိမ်မှာထမင်းလာပြန်စားနော်ဟင်းကောင်းချက်ထား Hurry, Manasia, Anasia, Maloban, City Pianagano. မလာဘူးလားလို့တော်ပြန်လာခဲ့နော် Say yes, I will see us over. အစီဝတ်တယောက်ပေးပါရလေးသားစွာဖိတ်ကြားပါသည်ခင်ဗျာမင်းခေါ်နေတယ်ကျုံးတို့ကြီးပဲလာကြရအောင်ခင်ဗျာကိုတလေးတက်နဲ့ဘယ်သူကလာလို့တော့အစီဝဲကိုလာချင်လို့လာတာမဟုတ်ဘူးဦးလေးတူမအောင်ညင်ဟိုဘဲနေတယ်ဆိုတော့ဘာသွားလို့ဦးမှာတော့ဟိုတရုတ်ပြည်ကနေကျွန်တော်ဒီဟိုရင်းနေတယ်လေဟိုရင်းနေဒီရောလာတဲ့ရီဝဲချက်ကမိမယူဖို့လားဘယ်ဖန်ဖို့လားခွင်လဲဖန်မယ်မိမလည်းယူမယ်ကွာငါဘက်ကတော့တစ်ဖက်သက်ကြိုက်ရင်တေးကြရဲ့ဟာဦးမိုးကြီးစီမှာရွာသားတွေစီကရွာကိုချန်စီကိုခတ်မယ်ဆိုပြီးတော့အလူခံထားတဲ့ငွေတွေအများကြီးရှိတယ်အေးကြည်လူပြောပုံရဆိုတော့ကားကြီးစီကပေးကြတယ်ရောက်တာတီးလို့ခေါ်မယ်စားအတီးလို့တော့ခေါ်လိုက်ရှင်တော့တယ်ဗျာအမလေးဒီတလုံးမသိနေတော့မလားတလုံးမသိနေတော့မလား အမရောကျွန်တော်အိမ်မနေလို့ဘာလုပ်အောင်ပါလဲဟိုလှုပ်လှုပ်ရှားရှားနေဘိုက်ကပို့စားမှာဗျအမရဲ့ပြောဒီဘာမချက်ဘူးဆို ဟဲ့ချစ်အောင်ဘာမှလဲဆက်ဟဲ့နင်ရောဘာဆောက်လို့ညာလုံနေလို့လဲ ဟာကျွန်တော်ကဘာလုပ်အောင်ပါလဲဟိုရှိတဲ့ຢာလေးကလေဒေါ်ဝိုင်းစိန်တိတ်သွားပြီလေအဲ့တော့လုံးစရာမရှိဘူးပေါ့ဗျ ဟဲ့အဲ့ဒါဆိုလေအိမ်မှာရှိတဲ့နွားအငားလေးပါလေးလိုက်ပါလား အမရေတော့အငားလိုက်ရှင်နဲ့လိုက်လို့ရတာမဟုတ်ဘူးဟိုငားတဲ့သူရှိမှလိုက်လို့ရမှာလေအဲ့တော့ဖောင်းလို့ဆိုတာမရှိဘူး ကဲတော်ပြီဟိုဒါဆိုလေအိမ်ကနွားစားဖို့တော့မျက်တွေပါရှာပြီးရိုက်ခဲ့တော့ ဟာအမကိုပိုက်တော့မပြေတာသူ့ပိုက်တော့ဖြစ်မပေးနိုင်ဘူးအဲ့တော့သူရှာစားလိမ့်မယ်မရ မလေးလေးနင်တော်လက်ပုတ်ကောက်တော့လားပြောဆိုလက်ပုတ်ကောက်ပါလားဟဲ့ Say, Turube, say, Turube. ချစ်တီငါတို့မှာပေးစရာဘာမှမရှိတော့ဘူးပြောပြီးပြီနော် ဟုတ်တယ်လေဟိုကျတို့မှာရှိတဲ့လေလေးကလည်းသူ့မေသိန်းလို့ကုန်ပြီ Hurry, City Bayuama, City Bayuama, say hello, Bosia, City Bayuama. ဟဲ့လေမင်းတို့ကအိမ်နဲ့နွားရှိသေးတာပဲကွာပေးလိုက်ပေါ့သူများပစ္စည်းယူပြီးပြန်ပေးရမှာမဟုတ်ဘူး ဟဲ့သားလေငါတို့ကဒီရင်ပေးလို့ရှိရင်ငါတို့ကဘယ်သွားနေရမှာလဲ ဟုတ်တာပဲတာတွေရဲ့ဒီနွားပေးလိုက်တော့ငါတို့ဘယ်လိုလုပ်ကြိုက်ပြီးစားတောင်းအောင်မလဲမပေးနိုင်ပါဘူးဟဲ့ ဟာအပြောအစွာခေါင်းရမှာဒီမောင်ရနှစ်ယောက်တော့နားချင်းပြီထင်တယ်
ဂျပန်လက်ထက်အပ်ပြီးတော့ရေနွေးဘူးလောင်လက်သေးကုန်ခွာခိုင်းဟမ်ငါပြောတဲ့အတိုင်းလုံးမလားမလို့ပဲဒါပဲပြော သားရင်ရဲ့နေရလေကိုလူမျိုးအချင်းချင်းဘက်ကမရက်တီးဘာမဟုတ်တဲ့ချစ်တီးဘက်ကရက်တီးပြရတယ်တေချာစဉ်းစားပါဦး တာရင်နှစ်ခါအပြင်မပြောဘူးအရာမထင်တဲ့စကားတွေကိုရက်တန်းရက်ပေချင်းစိုးနဲ့အသေးမခံခြင်းငါပြောတဲ့အတိုင်းလုံးဟဲ့လေငါတော့ဆွဲကွာလုံးပါဟဲ့နေစားမှာခွာရအောင် မောင်လေးရဲ့နော်နွားတွေတိတ်ရင်တိတ်သွားနော်အမားတို့နေဖို့အတွက်ဒီအိမ်လေးတော့ထားခဲ့ပေးပါသားလေးနော် ခင်ဗျအဖိုးတွေပြောမနေနဲ့နေစရာမရှိသင်္ချန်ကောင်းမှသွားနေနောက်3ရက်တွင်ဒီအိမ်ဘောကဆင်ပြီးကြားလားသားတွေကိုဘာထင်လဲဟမ် 是啊是啊，我帮我讲的了，姐，我帮我讲的了，我抓我们。让你出来。စားစရာမရှိရဲ့ကြားတယ်နေစရာမှာပျောက်ပြီးမရဲ့ အေးဟဲ့အဲ့ဒါပေါ့ဖွတ်မိကြောင်ဖြစ်မြင့်မချမ်းသာဆိုတာဒါမျိုးကိုပြောတာပေါ့ မလေးငါသားလေးရဲ့အမေသားလေးအရှိန်ဝါအဲ့လောက်ကြီးမောင်းအမေစားတာမသိဘူးအခုမှပဲသိတော့တာသားရဲ့အမေမွေးရဂျိုနပ်ပါပဲတဲ့သားရဲ့အမေသားလေးရဲ့နောက်ရေးကိုအမေကစိတ်အေးသွားပြီငါသားလေးအရှိန်ဝါရှိတော့အမေတောင်းရရှိတဲ့ကျွေးတွေအားလုံးတောင်းထားရမှာသားရဲ့ အမေရဲ့တောင်းရအောင်တောင်းတပြားမှမကြံအောင်တောင်းအခုဘယ်အိမ်ကိုတောင်းဖို့ရှိလဲဘယ်အိမ်ဝင်ဖို့ရှိလဲတောက်ပြောတော့မေဒါအကုန်လုံးရအောင်တောင်းပေးမယ် သိပါတယ်သားရဲ့ဒီနားမှာနီးတာဆိုလို့တာထူးဟုတ်ပြီတာထူးတို့အိမ်ကိုအရင်မတောင်းအောင်မယ်သား တာထူးတော့ပါမွားပါကြံတဲ့အိမ်ကိုပြောကြံတဲ့အိမ်ပြော ကျန်တဲ့အိမ်ကိုအမေဝင်သင့်မဝင်သင့်စဉ်းစားနေတာသားရဲ့ ဘသူအိမ်မို့လို့လဲအမေရဲ့ဒီချိန်မှာလေအမေသားတာတွေကအနဲ့ထွင်းရမယ့်ကိစ္စကိုလေပေါက်စိန်နဲ့တော့ရှင်းလို့ရတယ်အမေရဲ့ တဲ့ဆိုတော့ထွေးညူတို့အိမ် ဟာမေဟိုထွင်းညူတို့အိမ်တော့ရောင်မတွေးလိုက်ပါနဲ့အမေရဲ့ဟိုတားရဲ့နောင်ရင်လေးရှောင်ပြီးတော့မှဆိုလို့ထွင်းညူတို့အိမ်တော့ရှောင်ပြီးလိုက်ပါမေနော်မင်းနော် မလေးသားရဲ့မင်းကငါမွေးထားတဲ့မအေးပါအမေသိပါတယ်အခုထွေးညူတို့အိမ်ဝင်မဲဆိုတာကျွေးတောင်းမလို့မဟုတ်ဘူးငါသားလေးနဲ့ထွေးညူနဲ့နီးစပ်အောင်ကျွေးကိုဗန်းပြပြီးတော့အမေကနီးစပ်အောင်ဝင်ပြောမလို့ ဟာအမျိုးမြင်ကြီးလိုက်တဲ့မေရဲ့အမျိုးမြင်ကြီးလိုက်တဲ့မေဟိုဒါဆိုလို့စရင်ထွင်းညူတို့အိမ်အခုတောင်းမယ်လေမေရဲ့ ဟောနေစမ်းမောင်သားရဲ့ဒီနားမှာတာထူးတို့အိမ်နဲ့နီးတယ်အဲ့ဒီအိမ်ကိုရင်ဝင်တောင်းမယ် ဟုတ်ပါပြီမမေတဘောမမေတဘော တာထူး ဟိုကိုတာရီတို့ပါလားဘာကိစ္စရှိလဲမင်းမှာအတိတ်မေးတဲ့ယောဂါတော့မရသေးဘူး ဟာဟိုမရပါဘူးဗျမရပါဘူးဟိုကျွန်တော်အတိတ်မမေ့ပါဘူးဗျာဟိုမမိပါတယ်ဟိုကျွန်တော်ရဲ့ချီးစားလေးနာမည်ကချက်စုမရွာဖျားပွဲမှာတော့ကျွန်တော်အဖြေပေးခဲ့တာမမိတယ်ကျွန်တော်မှတ်ညံကောင်းပါသေးတယ်ဗျာ ဒါဆိုငါအမေရဲ့အကျွေးပါမင်းဘာလို့မေ့ထားတာလဲဗျာ အကျွေး ဟုတ်တယ်လေနင်းအမေသေးတော့ငါရှီယာပတ်စံယူထားတာနော်အခုနင်းအမေသေးလို့အရိုးတောင်ဆွဲတော့မယ်ငါပတ်စံမလို့မပေးတာ ခုအဲ့ဒါလည်းဟုတ်တာပဲဒါနဲ့ကျွန်တော်ယူထားတဲ့အကျွေးရလေစုစုပေါင်းဘယ်တော့မှများသွားရည်ဗျာ 400 400 ဟုတ်တယ် အာမဟုတ်တာဒေါ်လေးရလေဟိုဒေါ်လေးကြီးကကျွန်တော်လက်မှတ်ထိုးတာတော့က200တဲ့ပါ ဟဲ့နင်းလက်မှထိုးထားတဲ့အချိန်နဲ့အခုအချိန်နဲ့အတော်အရင်အောင်မပေးတာ10လရှိသွားပြီလေအဲ့ဒါတော့မှအတိုးနဲ့ရင်းနဲ့ငါမပေါင်းသေးဘူးနော်ဒီအခုငါပတ်စံမဆက်ဘူးဆိုရင်အတိုးနဲ့ရင်းနဲ့ငါတခါလဲပေါင်းလိုက်မှာ ဗျာ မပြနဲ့မင်းနာသွားမယ်နော်တာရင်းကိုဒေါသမထွက်စေခြင်းမင်းစောရကမတက်နဲ့အမေကိစ္စကိုမင်းပြေလည်အောင်ရှင်းပေးလိုက်အဲ့ပါလေ ဟိုကျွန်တော်တောင်းမှမလို့ပါဟိုတောင်းမှရင်လည်းပစိုးကြကြပါရင်မကောင်းဘူးလေဗျာဟိုဒီလိုပါဗျာဟိုကျွန်တော် ဟဲ့ခါသီးဆိုင်နာကြီးဆိုင်ငါ့ကိုမပြောနဲ့ကွာမင်းနေနဲ့ခေါင်းညိတ်တာနဲ့လက်ရောတာလို့ကြံတာလောက်ခွင့်မရှိတာရင်းရဲ့ဒေါသတွေကြောင့်မင်းတော့ကရောက်သွားမယ်နော်စင်မသိရင်ဟောဒီရင်ဘက်ပါပွင့်သွားမယ်နားလဲလား အေးပေါ့ဗျာငင်းဆန်ရင်လည်းပြင်းထန်တဲ့အာနာဇက်တွေကကြလာအောင်ပါဆိုခမရတို့လှုပ်ချင်သူတို့ဒါလှုပ်ကြပြီးတော့ခမရတို့နဲ့ကင်းလေကောင်းလေပဲ ကဲအဲ့ဒါဆိုရင်ငါငွေ400နဲ့တန်ကြီးတူတူဖြစ်တဲ့နင်းလေတွေက4အကောက်သိမ့်မယ်လမ်းမရလေကိုယူမှာနော်ကျင်တတ်လား ခမရတို့ယူချင်တာယူကြပြီးတော့ဗျာအခုနေဆုံးရှုံးရင်လေကျုပ်လေ4ဧကပဲဆုံးရှုံးပါ
ခမားစီကအကျွေးကိုဆက်ယူထားမိကျုပ်ရဲ့ဘိုးဘွားပိုင်လဲမိတဲ့အားလုံးဆုံးရှုံးပါဗျာ ကောင်းပြီဒါဆိုဒီမှာလက်မှတ်တော့ဟင် တော့ထွေးညိုလို့ရှိသွားချင်း 哦，对吧？嘞，大人耶，切，伢头。哎妈喂，哎妈，哎妈，还打人，你俺有回事的啦嘞？ ထွေးညိုကလည်းနင်ကငါ့ကိုတွေးလိုက်တာနဲ့တဲတဲ့ဘက်ယူတွေးလိုက်တယ်ကြာနာဟိုငါ့ကိုထိုင်စရာလေးပါလေးပေးပါဦးဟာ ပေးပါဦး။နေကအဲကောင်းဆောင်ကောင်းနေမှာနေမမပါလား။ပြောစရာရှိရပြောရင်းမြန်မြန် စိတ်ရလိုက်လား 哦，比我，你妈去了追了张哪来？但是老是没别在路，哪帮都上飞吧喏。你呀嘞，你又追了张那路，他话标那路嘞。哼，哦，哭得老嘞，大人家原来嘛追着我，这样嘛来等你嘞，路的人家路啊。哎啦，这谁呢？路的路吧哎，你路让俺当下啦，你路那俺呢，这谁呢嘛好的好，比如。အခုလိုကျွေးတောင်းရတယ်ဆိုတာလေလူတွေကခက်တယ်အကျွေးကိုယူတော့မှလာယူကြတာပြန်ပြီးမဲ့ချိန်ကျရင်ပြီးတင်ကြတာမဟုတ်ဘူးငါတို့အခုလိုအရှိန်ဝါရှိတုံးလေးတောင်းထားရတာပြီးတော့အဲ့ဒီကျွေးတောင်းတယ်ဆိုတာလေငါအတွက်မဟုတ်ပါဘူးအေးငါသားလေးရဲ့နောင်ရေးအတွက်ပါငါအခုလိုပွဲကြမ်းထားမှငါသားလေးနောက်ကိုလမ်းမှာမှတ်လားပြီးတော့ငါသားလေးကလည်းအရွယ်ရောက်နေပြီလေတီးချိန်တန်းတီးပွင့်ချိန်တန်းပွင့်ဆိုသလိုဟိုငါမျက်စိထဲမှာတော့အေးငါချွေးမလေးရဲ့နေရာမှာညီသမီးလေးထွေးညိုပဲမြင်ထားတာအေးအဲ့တော့ ဒီမှာတော့အတော့တာတီးချိန်တန်တီးပွင့်ချိန်တန်ပွင့်ဆိုလဲတခြား channel မှာပဲသွားပြီးတီးပါပွင့်ပါကျမ channel မှာတော့မျိုးမကောင်းတဲ့ပင်ကိုလက်မခံနိုင်ပါဘူးရှင်ပြီးတော့အကျွေးနဲ့တိမ့်မယ်ဆိုရင်လဲလူတော့မတိမ့်ပါနဲ့အိမ်ကိုတစ်ခါလေးတိမ့်သွားလိုက်ပါ 哦，怎么样嘞？马外生有安娜生，哦，马外生喽，哎，你有看到做吧去？ ထိုင်တော့ပါဦးအေးလာလာသွားမယ် အမေကလေအဲ့လိုလူမျိုးတွေကိုဒီလိုပြောလို့မှတန်တာအမေ မေယာဒီကောင်မတွေဘာလို့ရှောက်ပေးလိုက်ရတာလဲဒီကောင်မတွေအိမ်ကိုလေအပီးသိမ့်တော့သူတို့နေစရာမရှိတော့မှဒါလေးကောက်စားလိုက်ရုံပဲအမေယာ 哦，大姐耶，你怕哪来路嘞？အဲ့ဒါလို့အိမ်ကိုသိမ်းလိုက်လို့ရှိရင်သူတို့သားမိနေစရာမရှိဘူးနေစရာမရှိသစ္စာအိမ်မောရောက်သွားမှာပေါ့အဲ့ဒီတော့မှသူတို့ညက်ကိုပေးစားလိုက်သူတို့ဖြစ်သွားမှာနင်းကြံရင်ဖြစ်မှာပေါ့ဟဲ့ မင်းကတော့ငါ့အတွက်အမိုက်ပဲ ဘယ်လိုဟိုသမီးထွေးညိုကအိမ်နဲ့ဝိုင်းကိုသိမ်းလို့ပြောလိုက်တော့ဟိုသူတို့မျက်နှာကြီးကဘယ်လိုနေသွားတယ်ဘာဖြစ်ရမလဲရီးမြရဲ့သမီးလည်းအမြင်ကက်ကက်နဲ့ပြောချလိုက်တာအဲ့လိုလေပြောသူ့သားအတင်းလက်ကုပ်ပြီးတော့ထပြန်သွားကြတာ ဟုတ်တယ်အေးတိမ့်ရင်လဲတိမ့်ပါစေအေးသူတို့လာတိမ့်တဲ့နေ့တိုင်လေငါကိုမုံနဲ့ဝိုင်းနဲ့သွားပြီးတဲထိုးနေလိုက်မယ်လို့စိတ်ကူးထားတယ် အဲ့လောက်ထိလောက်ဖို့မလိုပါဘူးအေးငါအိမ်တအိမ်လုံးရှိနေတဲ့ဟာကိုငါအိမ်မှာလာနေပေါ့အခုတလောငါကျမ်းမာကြီးကကောင်းတာမဟုတ်ဘူးအေးညီတို့သားမိလာနေတော့ငါအဖော်ရတာပေါ့အေး ဟုတ်တယ်ထွေးညိုငါတို့ရင်အကြီးပါဟာနှုတ်သားမီလွတ်လပ်နေလို့ရနော်ဟိုအဲ့ကောင်တွေကသွားပြီးတော့အောက်ကြမခံပါနဲ့ဟာအဲတကယ်လို့နေငါတို့အိမ်မှာနေရတာနေ့အတွက်အနေကျုပ်တယ်ဘေးပတ်ဝန်းကျင်ပြောမှကျုပ်တယ်ဆိုရင်ငါကိုတိုင်းကြော်လို့အိမ်မှာသွားနေပြီပဲဟာနော် အခုလောလောဆယ်လဲသူတို့ကလည်းလာမဖက်ခိုင်းနေပါဘူးဟဲ့နောက်မှပဲကောင်းတယ်လို့ကြည်စီနေတာပေါ့ ပစ္စည်းပစ္စည်း ဟုတ်တယ် ဟာထွင်းယူလို့လည်းရောက်နေတာဟိုးကွာ ဘာရရှိလဲ ဟာလေဟိုမင်းကိုတိုင်းကျော်ခေါ်ခိုင်းလို့ကွာ ဘာရရှိလဲ ဟုတ်ကွာလေကိုတိုင်းကျော်ကမင်းနဲ့ပြောစရာရှိလို့တဲ့ ဘာအကြောင်းထူးလို့လဲကွာ ဟိုအဲ့ဒါတော့ဟိုမင်းနဲ့တွေ့မှာပဲငကိုကြားလေးပြောမယ်တဲ့ ဟဲ့ညီတို့ကငကိုကြားပြောအောင်သမီးစားချင်းတွေမှာကြာတယ် အောင်မလေးဗျာနော်တစ္ဆာကိုလေဘသူနဲ့မှအောင်သွဲမပေးပါဘူးဗျာတစ္ဆာဘသူအတွက်လဲဆိုတာသိပြီးသား ဘာချို့ ဖိုးတာလူနင့် လာအော်မေဟိုထွေးညိုတို့ထမင်းဆိုင်မှာပြန်လို့နော်ဒါထမင်းဟင်းချန်ထားတယ်ဟဲ့ဟိုထမင်းဆိုင်မှာပြန်နော်ဒါဆို ဘာဖြစ်စားတွေ့ရမစက်တယ်ဒါမျိုးချစ်တော်ရင်းသမားကိုရဲရင်ဟုတ်ကဲ့ကိုရဲဒါကျွန်တော်ရွာမှာရဲကြီးရွာရိုးဆောင်းစားတယ်မှာဆောင်းရွက်တဲ့မောင်သစ္စာ ဟုတ်ကဲ့တွေ့ရဝါသာပါဗျဟိုကျုပ်ဖေရလဲအင်္ဂလိပ်ကိုတော်လိုင်းနဲ့ကြာဆုံးသွားတယ်တော်လိုင်းသမားတယောက်ပါ ဒီလိုမျိုးချစ်လူငယ်တယောက်ကိုတွေ့ရတာ
ဝမ်းလဲတာတယ်ဂုံလဲယူတယ်ဗျာ မောင်သစ္စာကြီးတို့တိုင်းပြည်မှာအခုဘလို့ဖြစ်နေလဲဆိုဖိုးသူတော်ကတစ်ချက်ခောက်လို့ကြောင်းနိုင်ဆရာတော်ယူသွားတယ်မှာလေနှစ်ချက်အခောက်ခံရတယ်ဆိုတဲ့ပုံစံမျိုးဖြစ်နေတယ်ကွာအခုလေငါတို့တိုင်းပြည်ကိုအင်္ဂလိပ်လူမျိုးတွေကမတရားလို့လို့ဆိုပြီးတော့ဂျပန်ကိုသွားခေါ်တယ်အခုဂျပန်ပိုရက်ဆက်နေတယ် ဒါပေါ့ဗျာသူတို့ရာကျုပ်တို့လူမျိုးတွေမှာမဟုတ်တာအဲ့တော့ဂုတ်သွေးစုပ်အမျက်ထုတ်ကြမှာပေါ့ ဟိုနေစမ်းမအောင်ဗျဒီလိုဂုတ်သွေးစုပ်အမျက်ထုတ်ပြီးရက်ဆက်ကြမ်းကြုတ်တဲ့ဒီဂျပန်ကပုတွေကိုကျုပ်တို့ဘိုးချုပ်ကဘာလို့ခေါ်လာတာလဲဗျာ ဒါတူလို့ရှိရဗျာကျုပ်တို့နိုင်ငံကိုမတရားဖိနှိပ်အုပ်ချုပ်နေတဲ့အင်္ဂလိပ်တို့တိုက်ခုတ်ဖို့အတွက်ကျုပ်တို့မှာအင်အားမှမရှိတာအဲ့တော့အင်္ဂလိပ်တို့တိုက်ခိုက်နေတဲ့ဂျပန်နဲ့ပူးပေါင်းရတာပေါ့ ဟုတ်အဲ့လိုတော့လေဟုတ်သားပဲဗျာ ဗိုလ်ချုပ်ရဲ့သဘောထားရှင်းပါဗျာကျုပ်တို့နိုင်ငံကိုမတရားဖိနှိပ်အုပ်ချုပ်နေမယ်ဆိုရင်အင်္ဂလိပ်ပဲဖြစ်ဖြစ်ဂျပန်ပဲဖြစ်ဖြစ်တိုက်ထုတ်ရမှာပဲတဲ့ဒါကြောင့်သူ့ရဲ့စစ်ထွက်မိကွန်းမှာအနည်းဆုံးရန်သူကိုရှာပြီးတိုက်လို့မိကွန်းပြောခဲ့တာပေါ့ဗျာ ဟုတ်တယ်မောင်သစ္စာကြီးတချို့ဒေသတွေမှာဆိုအဲ့လိုရက်ဆက်ရုံမာတဲ့ဂျပန်ငပုတ်တွေကိုတော်လန်တိုက်ခိုက်နေပြီတဲ့ ဟုတ်လားဟိုအဲ့ဒီဒေါ်လာကြီးကကျွတ်တို့ရွာဘက်ကိုဘယ်တော့ရောက်လာမှာလဲဗျကျုပ်လေဗျာအရန်ကိုပဲအဲ့ဒီဒေါ်လာကြီးရဲ့ဝင်ပြီးအဲ့ကောင်တွေကိုဒေါ်လာတိုက်ထုတ်ခြင်းနေပြီ မကြခင်မှာဒီတော်လန်ရေးရာကျုပ်တို့နယ်ဘက်ကိုရောက်လာတော့မှာဒါကြောင့်ဒီနယ်တဝိုက်မှာရှိတဲ့မျိုးချစ်လူငယ်တို့ကျုပ်ကစုဆောင်းနေရပါဗျာ ဟာအဲ့ဒါဆိုရင်တော့လေကျုပ်နာမည်မောင်သစ္စာကိုထိတ်ဆုံးရတာရေးလိုက်ဗျကျုပ်မှလည်းကျုပ်အဖေသူအပြစ်ပါပါတယ်ဗျ အရေးတော်ပုံကြီးကဒီတစ်ပတ်တွင်းမှာစလိမ့်မယ်လို့ကျုပ်ထင်တယ်တကယ်လို့အရေးကြီးလာပြီဆိုရင်ဒီရွာမှာရှိတဲ့မျိုးချစ်လူငယ်တို့ကျုပ်ကိုယ်တိုင်လာခေါ်မယ်ဟုတ်ပြီလားခင်ဗျားတို့ဘက်ကသာအစင်းနဲ့ပြင်ထားပါဟုတ်ကဲ့စိတ်ချအောင် ခွင့်ပြုတယ်သားခွင့်ပြုတယ်အမေသားကိုလေအမေဂုံယူစွာနဲ့ခွင့်ပြုပါတယ်သားရဲ့ဟိုသားဖေပြောဦးတဲ့စကားရှိတယ်အမေတို့မြန်မာလူမျိုးတွေကတခင်မျိုးတဲ့ကျွန်ဆက်သွင်းတဲ့ဒီကောင်တွေကိုတော်လှန်ရမယ်တဲ့ဒါမှကိုမြန်မာနိုင်ငံကိုကိုမြန်မာတွေကပဲပိုင်မှာပေါ့သားရဲ့အတားတမိုင်းကပေးတဲ့တာဝန်တဲ့သားရဲ့ ကျုပ်ကလည်းအမေချမ်းမကြီးအတွက်ပဲစိုးနေတာပါ မစိုးရိမ်ပါနဲ့သားရဲ့သားတော်လှန်ရေးသွားလို့ရှိရင်လေထွေးညိုလို့သားမီးကိုအမေအိမ်ခေါ်ထားမှာပေါ့သားအမေကိုလည်းမငဲနဲ့ဘဒုကိုမှမငဲနဲ့အရေးကြုံလာရင်လေကို့တိုင်းပြည်အတွက်ကိုတာဝန်ကျေးဖို့ပဲလိုတယ်သား ဟုတ်ကဲ့ပါမေ ဟုတ်သားဟိုသားလို့တော်လှန်ရေးကဟိုဘယ်တော့စမှာလဲ အော်ဟိုဒီတစ်ပတ်အတွင်းမှာကျုပ်တို့ကိုလာခေါ်မယ်တဲ့ဟိုကျုပ်တို့ကဒီရွာကနေအစင်းသင်းလုပ်ပြီးတော့စောင့်နေအောင်မယ်တဲ့ ဟိုသားမသွားခင်လေထွေးညိုလို့သားမီးကိုနှုတ်ဆက်သွားအောင်နော် ဟုတ်ကဲ့ပါမေဒါပေမဲ့ဒီကိစ္စတော့ကျုပ်တို့ဘယ်သူမှသိလို့မဖြစ်ဘူးမေရဲ့ အေးပါသားရဲ့အေးပါအေးပါ ကဲမေဟိုကျုံညသာတော့ချက်လိုက်ပါနော် နေပါစေသားရဲ့အမေသွားချက်မယ်မလင်ကသားလေးတနေအောင်သွားလာနေရပင်မပါလေသားရဲ့ အမေရဲ့တော်လိုင်းရေးသမားကြီးလုပ်မဲ့သူကဒီလောက်ကတော့အပြော့ပါမေရဲ့ကဲမေအေးစေးနေနော်ထွေးရွယ်မေအဲ့လိုငိုနေရောငါတော်လိုင်းရေးသွားတာလေဟာအပြီးတော့မှမဟုတ်ပါဘူးဟာနော်ဒေါ်လာကြီးကနေဟိုပြန်လာပါပါနော်နေကအလွေငုံနေဆိုတော့ငါဘယ်လိုလုပ်သွားမလဲဟာ ငါတို့မသွားစေချင်လို့ကိုနေရာမဟုတ်ပါဘူး။နေကတခါမှမခွဲဘူးလား။နေကခွဲမှမခွဲလိုက်တာအားကြောင့်ဘောကငိုနေရ။ပြီးတော့ကိုနေရလို့ရကိုငါဂုံယူပါရဲ့။ငါတို့ဖေရဲ့ကိုစားတောင်သူလက်သမားရဲ့ကိုစားဒီမြေရှိရရှိစနစ်ဆိုရင်နေချယ်ရောနေအပိတိုက်ထုတ်ခဲ့စမ်းပါနေအောင်မရင်းနဲ့ပြန်လာမဲ့တနေ့ကိုငါရွာတိတ်ကနေတပြေပန်းနဲ့ကြုံနေပါမယ်နော် အေးပါတွေ့တယ်ငါတို့တိုင်းပြည်လွတ်လပ်ရေးရလို့လေယာမြေတွေရွှေရောင်တန်းတဲ့တနေ့ကြာရင်ငါအမေနဲ့နင်တို့မိသားစုရှိဟော်ရီရွာငါပြန်လာပါပါ နေမိတော့စိတ်မပူနဲ့နော်ငါနဲ့အမေနဲ့နေမိကိုတတ်နိုင်သမျှပြုစုဆောက်ရှောက်ထားပါမယ်နော် ကျေးဇူးတင်ပါတယ်တွေ့ရွယ်ဟိုဟာနေရောလေအရေးကြီးတဲ့စကားပြောစရာရှိတယ် ဘာလဲပြောလဲ ဟ
ငါနေငယ်ငယ်လေးတဲ့တန်ဟုတ်ဆန်ရှိတာနေသိပါတယ်အခုငါတော်တိုင်းရဲသွားတော့မယ်ဆိုတော့ငါဖွားအတွက်အရေးကြီးတဲ့စကားတစ်ခုတော့နေကပြောခဲ့ခြင်းနဲ့ဟာအဲ့ဒါပါလေဆိုတော့ငါနေကိုအရင်ချစ်တယ်နေရောငါဘလို့သဘောထားတယ်တစားရဲ့ငါဟိုးငယ်ငယ်လေးတွေကတန်ရောစင်ကြီးရတဲ့ဒစင်းယောက်ျားလေးဆိုတော့နေတယောက်တည်းပဲရှိခဲ့တာပါငါဖြစ်ဖို့လိုသေးလို့လားရဲ့ဒါဆိုရင်ငါ့ကိုချစ်တယ်ပေါ့နော်ဝါသာလိုက်တာထွေးညိုတယ်ငါနေကိုအရေးကြီးစကားတစ်ခုမှာခဲ့အောင်ပဲတကယ်လို့များငါတော်လိုင်းရေးထဲမှာကြာဆုံးသွားတယ်ဆိုလို့ရှိရင်ဒီဘဝတွေလုံစိတ်ချဖို့တခြားတစ်စိမ်တယောက်ကိုယူမယ်ဆိုရင်လည်းငါနေကိုခွင့်ပြုခွင့်လုပ်ပါတယ်ဟာအဲ့လိုမပြောပါနဲ့ဟာအဲ့စကားမျိုးမပြောပါနဲ့ငါဘယ်တော့ဒီဆွဲလန်းကြည့်လေးဆိုရင်ငါအရင်ချစ်တဲ့စပယ်ပန်းလေးညမှာတော့ဘယ်ပန်းမှအစားမထိုးခဲ့ပါဘူးအခုငါအရင်ချစ်တဲ့မျိုးဘယ်တစ်စင်းယောက်ျားတယောက်လဲအစားမထိုးနိုင်ပါဘူးအနည်းဝချတာပါနမျိုးဆိုရှင်ငါဖျောင်းပါတစားဆိုပါမယ်ချိန်ရမယ်လေငါမစိုးပါနဲ့ထွေးညိုပဲငါနေကိုယုံပါတယ်ဟာဒါပေမဲ့ငါတို့နှစ်ယောက်ရဲ့မြေတားများတဲ့အထိမ်းအမှန်တွေငါတို့ဖျားမှာတော့ပြီးတော့ကြောကြမယ်နော်ရှင်ဖေတပီတော့မထွင်ကြတယ်ဒီနေ့ဒီရက်ဒီချိန်မှာစားရသစ္စာပေါ်ချက်ချင်းမြတ်တာများပေါ်ပေါ်ပေးလိုက်ပါစီဖေအကယ်ဒီတော့မထွင်သစ္စာမဟုတ်ဒီတခြားတစ်စင်းရောက်ကြတဲ့ပုပေါ်လေးတိုင်အောင်စင်မြတ်တာများထားပြီးပါကောတပီတော့တင်းစုံနဲ့တေးရပါလို့ထွေးညိုဘာဖြစ်လို့အဲ့လိုရည်ကျင်ရတာလဲထွေးညိုဟမ်ငါတင်တာမဟုတ်ပါဘူးတစားရဲ့ငါရင်ထဲကနေကိုချစ်တဲ့တစားတရားတွေဘုရားရှင်တရားလုံးမပြောနေတာပါထွေးညိုဆရာဘာလို့များလူမချိုက်ဖြစ်နေရဆရာကျွန်တော်ယူရအမိမကောင်းလို့မဟုတ်ဘူးအခုတလောရွာထဲကလူတွေရဲ့ပါဇက်ဖျားမှာရေပန်းစားနေတယ်တာရင်ကိုဘာထင်လဲဆိုတဲ့စကားလုံးငါတစ္ဆာပေါ်မှာမတုံးရသေးဘူးအဲ့ဒါငါဘလို့လုပ်ရင်ကောင်းမလဲလို့စဉ်းစားနေတာဟုတ်တယ်ဆရာအမှန်ဆိုရင်ဒီစကားလုံးကဒီကောင်အတွက်တုံးရမှာဘာဖြစ်လို့လဲဆိုတော့ဆရာတို့ရဲ့ဇလံရာမဆက်တို့လိုဖြစ်နေပြီတီတာထွေးညိုလေးကိုရာမတစ္ဆာရဲ့လက်ထဲကိုအပီးအပ်လိုက်တော့မှလားကိုစက်တာတင်ကြီးရဲ့ခွေးရလားမင်းကငါ့ကိုမြောက်ပြီးပုတ်ချဟာလားငါအဲ့လိုကောင်မျိုးကိုကြောက်เสียလားကွာဟမ်ဟဲ့မင်းကအခုကြည့်တယ်ငါမှအာနာပါရောအပြည့်ပဲကွာဘာထွေးညိုလေးကိုမေတ္တာရှိလို့မေတ္တာပေးနေတာဟေးမေတ္တာပေးလို့မှမေတ္တာမရဘူးဆိုရင်တော့အာနာကွန်နဲ့ပြစ်ဖမ်းပြီးတော့တဏှာနုံနဲ့ကိုဆွဲနှစ်ပလိုက်အဲ့ဒါကိုမနာလိုက်လားဆရာတစ္ဆာဆိုတဲ့ကောင်ကတင်ကုန်မဟုတ်ဘူး
ဒီကောင်ကိစ္စဘယ်လိုရှင်းပါလဲဟာငါမြတ်တာမရှိတဲ့တစ္ဆာကိုငရဲနဲ့နိဗ္ဗာန်ကြက်ရလန်းကိုရွေးပါစေပေါ့ငါကလေကရိုးကခံပြီးတော့အရောက်ပို့ပေးလိုက်ပါကျွန်တော်ဆရာရေကိုသွားရှာလက်စားတော့ဆရာဒီရောက်နေတာကိုဘာကိစ္စရှိလို့မင်းတွေ့တာမြင်တာပြောလိုက်ဒီလိုကိုသားလေးကထွေးညုံလေးကြောင်ပြောခြင်းလို့ထွေးညုံလေးကြောင်ပြောတာထွေးညုံကြောင်ပြောတာမနေ့ကကျွန်တော်နွားကြောင်းနေရွာဟုတ်စီတီနာမှာအတွေ့အကြုံတွေတွားချောင်းတာထွေးညုံနဲ့တက်စားဘာဟဲ့ဟာမင်းကဘာပြောလဲတိတ်ထားပြန်ပြောသားငါတီးသလားထွေးညုံနဲ့တက်စားတကယ်ချင်းဆင်မရှိတယ်မင်းကမဟုတ်တာပြောလို့တော့မသိဘူးပြင်လားကျွန်တော်အကျိုးမရှိဘဲနဲ့မဟုတ်တာမပြောပါဘူးကျွန်တော်မျက်စိနဲ့တေးသေးချာချာမြင်ခဲ့တာသူတို့ညဟဲ့လို့ရတိတ်ထားကွာဟာလူအကြံခွေးဦးသွားပြီဒါဆိုရင်လည်းလွဲပါတယ်ဆရာရဲ့ရွှေခွက်ကိုမတန်မရနှိုက်ချင်တဲ့အဲ့ဒီအနုလက်ထိတ်စာကျွေးလိုက်ရုံပေါ့ဟုတ်တယ်ဒီကောင်တစ္ဆာတန်းကြုံနဲ့ပေါပြီးတော့ဂျပန်တွေကိုတော်လန်မှုဆိုပြီးလူစုနေတယ်ဆရာညံနဲ့ကြံလိုက်မယ်ဆိုလို့ရှိရင်ထွေးညုံနာတစ္ဆာလက်ထောက်သွားမှာပါဆရာအဲ့ဒါဆိုလေမင်းတို့ကောင်နဲ့အဲ့ဒီကောင်ကြောင့်စုံစမ်းတရင်ထူတာနဲ့ငါစီကိုချက်ချင်းကြောင်းကြကြားလားတစ္ဆာမတန်မရကိုမှန်းကျင်တဲ့ကောင်မင်းကိုကိုကျွင်းကိုတူးပြီးတော့တေချင်းစိုးနဲ့တေအောင်ငါလုပ်ပြအဲ့ကြောင့်ကျွန်တော်လုပ်ပြရမလားရပါတယ်ကွာဒီမှာတော့ဖြစ်ပါကိုရရောလေခုတခင်ရဲရုံနဲ့ရောအဆက်တော်ရလားဘာတရင်ရောထုလေဗျအေးသူတို့ကတော့ဒီရက်ပိုင်းအတွင်းမှာငါတို့လာခေါမယ်လို့ပြောတာပဲကွာငါတို့ကလည်းလူစုပြီးတော့အားလုံးစင်နေဖြစ်နေပြီကွာဟာကျွန်တော်ကတော့ဗျာအခုချက်ချင်းကိုတိုက်ပွဲဝင်ချင်းနေပြီဟိုဒီကိစ္စနဲ့ပတ်သက်ပြီးတော့လေအမေကိုလည်းကျွန်တော်ပြောပြပြီးပြီဗျအမေကလည်းခွင့်ပြုတယ်ဟိုထွေးညိုလေးကိုလည်းကျွန်တော်ပြောပြလိုက်တယ်မင်းကလည်းအရေးဆိုထွေးညိုလေးတော့ပြေးပြောလိုက်တာပဲနော်ကိုတိုင်းကြွားတယ်ဗျာကျွန်တော်ဘဝမှာပြောစရာဆိုလို့ဒီအမေနဲ့ဒီထွေးညိုပဲရှိတာမဟုတ်လားဟိုပြီးတော့လေဟိုကျွန်တော်အဲ့ဒီကြောင်းနေပြောရင်းနဲ့ပဲထွေးညိုလေးကိုကျွန်တော်ဟိုခွေရကန်ကြီးဆိုတာနဲ့လေဟိုချစ်တဲ့ကြောင်းနေပါတခါလေးပြောလိုက်တယ်ဗျဟေးတဲဟုတ်ပါလားအဲ့ထွေးညိုကဘာပြောလဲသူကလည်းငငယ်တဲ့တန်းအောင်နေရှိတာဆိုတော့တဲ့ကျွန်တော်ချစ်ပါတယ်တဲ့ဟာကောင်းတော့ကွာဟာဒါပေမဲ့မင်းကလေတော့ကန်ကြီးလာကန်ကြီးကြမှာဖွင့်ပြောရတယ်လို့ကွာတော့ကြထွေးညိုလေးကမင်းကိုမခွဲနိုင်လို့ဆိုပြီးမလိုက်ပါနဲ့ဆိုရင်မလိုက်ဘဲနဲ့တော့မနေနဲ့နော်ဟာကိုတန်းရွာတယ်ဗျာကျွန်တော်စိတ်ကိုပိုင်ပါတယ်နိုင်ပါတယ်ဗျာပြီးတော့ထွေးညိုကလည်းကျွန်တော်ခွင့်ပြုတယ်တောင်သူလေသမားတွေကိုစားသူ့အဖေကိုစားတိုက်ပွဲဝင်ပေးပါတဲ့အဲ့ဒါလို့ပါရမီဖြစ်ပြရတော့ကောင်းတာပေါ့ကွာငါမိမတော့လေဖြစ်နိုင်ငါ့ကိုမလိုက်ပါနဲ့ကြီးပြောနေတာငါမရဘူးဒီကိစ္စငါဥဆောင်ပြီးလုပ်ထားတာမရရအောင်လိုက်မယ်လို့ပြောလိုက်တယ်ကွာဒါပေါ့ဗျာဟာကိုရကြောဟောပါဒါတကယ်တိုင်းကိုမထိုင်တော့ကျွန်တော်ဖွဲ့ရွာထိမှာစောင့်နေကျွန်တော်အခုပဲခီးထွက်ကြရအောင်ဟာဗျာဟိုကျွန်တော်အမေတို့တော့ပြောလိုက်အောင်မယ်အဲ့ဆိုလို့ရှိရင်မြန်မြန်သွားပြောပြငါတော့မပြောတော့ဘူးကွာတော့ကြမလိုက်ပါနဲ့ဘာညာဆိုရင်ခက်နေမယ်ကွာလိုက်သွားပြီကွာကဲတော့ကြအိမ်မှာကိုသစ္စာမင်းမူးလဲလို့လေဟာမဟုတ်လို့လားကွာဟုတ်တယ်ဘိုင်းမုံခေါ်ခိုင်းလိုက်တာဟုတ်တယ်သစ္စာဘိုင်းမုံနဲ့ထွေးညို့သားပြီးလဲမေးမှရောက်နေကြတယ်ကွာမလုပ်ကြဘရောဟိုကျွန်တော်ဟိုနောက်မှလိုက်လာခဲ့မယ်လေဘယ်နဲ့လိုက်လာမယ်ဆိုတော့ကျွန်တော်ပြောခဲ့ပါပြောလို့မဖြစ်ဘူးငါတို့ထွက်မဲ့ခီးပြီးပြောပိုင်မှုမရှိဘူးဟိုအဲ့ဆိုလဲဗျာဟိုကျွန်တော်အမေချင်းတွေကိုကျွန်တော်အိမ်ခဏပြန်ပြီးကြည့်လိုက်မယ်ဟိုခင်ဗျားတို့အကုန်လုံးဂျွာထိတ်ကနေခဏစောင့်နေပြီနော်မေဘယ်လိုဖြစ်တာလဲဗျာမနေ့ကအိမ်အောင်စင်းချော်တယ်ပြောတာဟုတ်တယ်ဆာဘာလို့လဲကြားကြားချင်းပြေးလာတာခုနကလေးနဲ့နာမည်ခေါ်ပြီးသတိလက်သွားတာဟာမေရပြီကိုတစ္ဆာကြားလိုက်ကြကျုပ်တို့သူ့ကိုထားခဲ့မှဖြစ်ပြီးတော့ရွာထဲမှာလည်းဂျပန်တွေကချီရှုပ်နေကျုပ်တို့ဒီမှာကြာကြာနေလို့မကောင်းဘူး
ဟုတ်တော့ဟုတ်ပါလေဗျာဟိုဒါမဲ့လေသူကအရန်အောင်စိတ်တက်ကြွနေတဲ့လူဆိုတော့မထားခဲ့ချင်ဘူးညာကျွန်တော်တို့တော့ခေါ်ကြည့်လိုက်ပါဦးပဲ ကောင်းပြီအဲ့ဆိုလို့ရှင်ကျုပ်ပါလိုက်ခဲ့ရပါလို့အားလုံးတတိယရနေကြဟောကြားဖို့ကဲတော့မေ没别谁真的都来的嘛，这么加个别着嘛没呀？顾老妹，这跟说是你说一家了嘛，没顾老骗了没呀？妹，妹。我爷爷能要你吧？ဒီမှာငါမင်းဆုံးသွားပြီကွာငါမင်းမြေချပြီးတဲ့ထီတော့ငါ့ကိုစောင့်ပေးကြပါဦးကွာနော် အချင်းနေမကောင်းဘူးလေအခုပဲခီးထွက်ကြတော့မှာလေ ဒီမှာအားစုလေအမေနဲ့ပတ်သက်တာငါဘိုင်းမုံနဲ့ထွေးညို့လို့မှာခဲ့ပြရစီဘိုင်းမုံချော့မေဘာလဲတချို့ပေးပါတော့ဘိုင်းမုံချော့ဟဲ့အောင်တစ္ဆာမင်းတပုံနေနဲ့ဆက်သွယ်ရှိရဲဆိုတာငါတို့သတင်းတီးကြရတာပြီနော်မင်းစင်းပြီးတော့ဖမ်းခါပါ တာရီလို့လာကြမှာပေါ့ရောက်ဘုံမကျဘုံမကျပါ တာရီတို့ကတော့ရုပ်မှာပြန်ပြီကွာကဲတကယ်ခမရချောင်း哎呦，哎，就谁吃嘛？谁吃？多少钱一面多？地公里那天嘛面盘不可能，多喏。ဟဲ့အောင်တစ္ဆာမင်းမစင်းလာရင်ငါလာမှာနော်ငါလာရင်မင်းပို့နာသွားမယ် တစ္ဆာလာအမြင်လာရောက်အမြင်လာရောက် 去你，拿多少喏？不来就，没有送回家。ဒါပေမဲ့ကျွန်တော်ဆုံးဖြတ်ချက်ကိုမပြင်ဘူးဗျကျွန်တော်ကခမရောက်တဲ့ခါလေးလိုက်ပေါ့ချောနေကတော့တချို့ပြပါနော်အချင်းမရှိဘူးသွားကြရအောင်ဟာမဆာဦးတာတစ္ဆာခွင့်ရော吹球，အဲ့လိုဖြစ်နေဟာဘလို့သွားလိုက်ပါမရဘူးလေဟာလည်းနေကိုခွင့်နိုင်ပါဘူး ဟုတ်တာပဲထွေးရောဘုကောင်သားတွေလို့ရန်ရှိသေးတယ်လေကိုသစ္စာသွားပါသေးဟာကဲလို့ထားဆုံးလို့တော့我真的很难嘞。တဆာ
ဘာလူမျိုးမဟုတ်ရလားကွာဒီမှာမြက်ကစုံသွားပြီမင်းမမြင်ဘူးလား ဟာ तू သေးတာကြောက်မှကြောက်မကြတာကြောက်ဘလို့သိပါလဲဗျာပြီးတော့လေဒီလိုအရေးမပါတဲ့လူတွေသေးတာကြောက်စိတ်ဝင်စားအခုသူ့သားတပုံလွတ်သွားပြီဖះဘလို့လုံးဟမ်အဲ့တော့ငါတို့ဘာလုပ်လို့ရပါလဲကွာသူ့မှာပြစ်ရှိတယ်လို့ထင်မင်းမရောက်ဖားပေါ့ ဟုတ်ပြီအခုသူ့သားလွတ်သွားပြီဆိုတော့ဒီမိန်းမကြီးနဲ့ပတ်သက်တာပဲပြောဒီမိန်းမကြီးစီမှာကြုံမေအကျွေးတွေအများကြီးရစရာရှိအဲ့ခင်ဗျားဘယ်လိုလုပ်ဘယ်လိုရှင်းပါ 你来原来了，没谁拿着看。哎，你没看过吗？点你的嘴里哦，你看过吗？点你的嘴里哦。我有要命什么？哎呀，我这得无所谓。还有要命什么？你路怕么玩呢？ခင်ဗျားကြိုက်တယ်လို့ထင်လို့ရကျုပ်ကတော့ကျုံမေရဲ့အကျွေးတွေကိုတမလွန်ထိအပါမခံနိုင်တခါလည်းပြောရမယ်နော်ဒီမိန်းမကြီးကသဖုံရဲ့အမေဖြစ်နေတယ်လို့သူ့ရဲ့အလောင်းကိုချက်ချင်းချလူစုလူဝဲမလုပ်နဲ့ပြုံးမဟင်းနဲ့ဖဲဝိုင်းမထောင်နဲ့ဈေးနေလာတာမကြိုက်ဘူးနော်အရှင်းပြောရင်စီကားတော့လုံးဝမကြိုက်ဘူးဗျာ တာတယ်မင်းပညာချက်ကြီးလေများလိုက်လားကွာဒါနာရင်လေရွာထုံးစံတိုင်းတော့လောက်ရမှာပေါ့ ဒီမဲ့ဘာကြီးမဟုတ်အိုကြီးအိုမနဲ့ဘဝဂိတ်ဆုံးခံနေကြမှာထိတ်တုံးအခက်မခံနေစမ်းပါနဲ့ကျုပ်စကားကိုနားထောင်ကျုပ်စကားကိုစန့်ကျင်လို့ကတော့တပုံစင်းနဲ့သွင်းလိုက်မယ်နော်တာရင်ကိုပါထင်လဲဟမ်အစည်းအဝေးတက်ရောက်ပေးပါရလေးသားစွာဖိတ်ကြားပါသည်ခင်ဗျာမင်းခေါ်နေတဲ့ကျုံတို့ကြီးပဲလာရအောင်ခင်ဗျာကိုတလေးတက်နဲ့ဘယ်သူကလာလို့တော့အစည်းအဝေးကိုလာချင်လို့လာတာမဟုတ်ဘူးဦးလေးတူမအောင်ညင်ညင်ဟိုဘဲနေတဲ့ဆိုတော့ဘာသွားလို့ဦးမှာတော့ ဟိုတရုတ်ပြည်ကနေကျွန်တော်ဒီဟိုရင်းနေတယ်လေဟုတ်ရင်းနေ ဒီရောလာတဲ့ရည်ရွယ်ချက်ကမိမယူဖို့လားဝင်ဖန်ဖို့လားခွင်လဲဖန်မယ်မိမလည်းယူမယ်ကွာ ငါဘက်ကတော့တစ်ဖက်သက်ကြိုက်တေးကြရဲဟာ ဦးမိုးသေးစီမှာရွာသားတွေစီကရွာကိုချန်စီကိုခတ်မယ်ဆိုပြီးတော့အလူခံထားတဲ့ငွေတွေအများကြီးရှိတယ်အေးကြည်နုပြောပုံရဆိုတော့ကားသေးစီကပေးကြတယ်ရောက်တာတီးလို့ခေါ်မယ်စားအတိတ်လို့တော့ခေါ်လိုက်ရှင်တော့တယ်ဗျာ စင်မကောင်းမဖြစ်ပါနဲ့သမီးရဲ့တရားနဲ့ဖြေရမှာပေါ့မမရခက်ကိုဖြစ်တယ်လို့တကြိုးလိုက်ရတဲ့ကိစ္စတရားလုံးကလည်းတော်တော်လေးကိုမကြင်မလန့်ဖြစ်နေကြတယ်။နောက်တစ္ဆာအပေါ်မှာတနာပြီးစိတ်မကောင်းဖြစ်နေကြတာသမီးရဲ့တာရီတို့တော်တော်မှရိုင်းနေအမေရဲ့ဘာမှအပြစ်မရှိတဲ့တော်လေးကိုတော့အမေပွဲပေးပြီးပြလိုက်တဲ့ပတ်ပြီးတကြိုးခိုင်းတော့တော်တော်လောအကြီးရဲ့ပတ်ဝန်းကျင်မှာကြားလို့မကောင်းမြင်လို့မကောင်းရဆိုရင်ရိုက်လိုက်တာအမေရဲ့ဘာတခုကန်တခုလိုပဲဖြေရမှာပေါ့သမီးရဲ့ကောင်းဘက်ကတွေးမယ်ဆိုရင်လေမောင်တစ္ဆာရဲ့တော်လာရေးခီးအခုဖြစ်ပြနေတဲ့ဖြစ်ပြတဲ့ငါတခုဖြစ်စင်ပါမဟုတ်နဲ့တော့နော်သမီးတစ္ဆာတော့ဝမ်းနေလို့အမေရဲ့သူကပြအမေတရားလို့တော့မမြင်မြုပ်ခွင့်မရဘူးပြောရလေစုံလေးလို့ပြီးတော့အပြားဝင်ခွင့်မရရဲ့ပေါ့တပည့်ရှင်းတာလို့အမေစနိဒာပါကစနေတီတူတော့အချို့ပြေးမှာပါကွယ်သူ့အာကိုသူ့ထံတနေ့ပြန်มาလိမ့်မယ်အမေတို့သမီးတို့ကလေမောင်သစ္စာတရားကျန်းကျန်းမာနဲ့ဘေးအန္တရာယ်ကင်းမှာဆူတောင်းမင်းနေရတိ
ရဲ့ခံစားချက်တွေမြင်လဲမြင်များလဲများလွန်အားကြီးတော့မင်းစိတ်ကိုတရားနဲ့ဖြေပါလို့ငါတရားမပြရဘူးကွာဒါပေမဲ့ကွာအရာရာတိုင်းမှာတံပြန်တက်ရောက်မှုပဲရှိနေတော့မင်းရင်ထဲမှာခံစားနေရတဲ့ခံစားချက်အဆိုင်ခဲတွေကိုကောင်းတဲ့ဘက်မှာခံစားပြီးဖောက်ခွဲလိုက်စမ်းပါကွာဟုတ်ပါတယ်သစ္စာရာဘုံလုံးတစ်လက်ငပြန်တစ်လက်ဆိုတဲ့စကားလည်းရှိတာပဲကွာဒီကောင်ตาတင်ကလည်းတစ်သက်လုံးတော့မိုးမကောင်းနိုင်ပါဘူးအေးကိုယ့်အလဲကြတော့မှတခါတည်းမိုးကြိုးပါပစ်ချလိုက်စမ်းပါ ကျွန်တော်ကြံတာရဲ့အားလုံးမြေပြောင်းနိုင်ပါတယ်ဗျာဒါပေမဲ့ကျွန်တော်အမေရဲ့နောက်ဆုံးခီးကိုကျွန်တော်ဘာမှလုံးမပေးလိုက်နိုင်တာတော့ခုချိန်ကြီးကျွန်တော်ဝမ်းနေလို့မဆုံးဘူးဗျာ ရွာမှာလည်းဘာကြီးမုံနဲ့ရွာလူရွာသားတွေရှိကြတာပဲကွာသူတို့အကောင်းဆုံးဖြစ်အောင်လုပ်ပေးကြမှာပါဟာဟိုဘာတကယ်ရဲလို့ပြန်လာပြီလား ကိုတိုင်းကျော်တရင်လေးတစ်ခုတော့ပါတယ်ဗျာဘာများလဲကျုပ်တို့ဒီနေရာနဲ့အမြန်ဆုံးခွာပြီးဝင်းဝင်ချောင်းများနာမှာစခန်းချမှာဖြစ်ဟုတ်ဘာဖြစ်လို့မကြခင်မှာဂျပန်တပ်စုနောက်ဆုတ်ခွာလာမယ်လို့ကျုပ်သတင်းသိကြရတာအဲ့တော့ဒီနေရာကိုသူတို့မရောက်ခင်မှာကျုပ်တို့ဒီနေရာကိုဒုံးမှဖြစ်ဟုတ်တယ်ဗျကြောင်ချာတော့ရွာမှာလည်းဂျပန်တပ်မတစ်ခုကရှိနေတော့သူတို့တွားပေါင်းပြီးလို့ရှိရင်အင်အားကြီးထွားနိုင်တယ်သူတို့တော့ကျုပ်တို့တွေအခုချက်ချင်းခီးထွက်မှဖြစ်တယ်ဘောလို့အားနဲ့လိုက်ပြစ်စားလွန်ရေးထက်ဝိုင်းရေးခက်ဝိုင်းရေးထက်တိုင်းရေးခက်ဆိုမင်းရဲ့ခံစားချက်တွေကိုခဏမေးပြီးတို့တိုက်ပွဲဝင်အောင်စိတ်ချပါမယ်ကိုတိုင်းကျော်ပြောခဲ့တယ်ကျွန်တော်ရဲ့ခံစားချက်ကောင်းတဲ့ဘက်မှာပေါက်ပွဲဖြစ်ဆရာဒီရတဲ့ဇာတာလေးပါလေစစ်သေးတယ်ဘာဖြစ်လို့ဘာဖြစ်အောင်လဲဆရာရဲ့ကျွန်တော်ထင်ပြောရရင်ဆရာရဲ့စမ်းစာတာဒီ
ဒီချိန်မှာထုတ်ထက်ရောက်နေလို့ကျွန်တော်ထင်စီဟုတ်လား ဟုတ်တယ်ဆရာဆန်နာဒီဗီမှာကြာပြီတိုင်ရောက်ကတိုင်ထဲပေါ်ရောက်နေထင်တယ်ခုဆိုရင်ဟိုကောင်တက်စာရောပြစ်ခွာပြီးထွက်ပြေးသွားဆရာထွေးညိုလေးကိုဆရာရေးဆိုဖို့လို့တော့ စိတ်ချပါကွာအခုလောလောဆယ်အနှက်ရှိန်လေးတက်နေတယ်သူအားရအောင်ပေးငိုထားတာပါထွေးညိုလေးအငိုတိတ်တော့မှလေတာရင်းရင်ဝင်ထဲမှာမှီးမိပြီးထွေးသိပ်ပြမယ်မင်းစောက်ကြည့်တာဟုတ်တယ်ဆရာအခုချိန်မှာဒီနေ့တဝိုက်မှာဘရင်တစ်ပါးဖြစ်နေအဲ့တော့မိဖုရားလို့ထွေးညိုမရတော့ဘာရေးလဲတင့်တော်တဲ့လူတော်ကောက်ပြီးကြော်မြောက်လိုက်ပေါ့ဆရာရဲ့ ဟုတ်တယ်ဆရာဘင်းဆိုတာလေမိဖုရားတွေနေရာယူသွားတာပြီးတော့မောင်မမိတ်တန်နေနဲ့ကိုလောက်တော်တွေတော့ပါသေးတာဟေ့မင်းနတ်တို့ဆရာသွားမလို့ငါတို့ဆရာဒိုင်မုတ်ဆိုင်ကြွညင်ပြီးသားပေါ့ထွေးညိုလေးကိုခလေးဘွားတော့ယူမှုချစ်ခရလို့အရေးပူနေတာဟုတ်တယ်ထွေးညိုငါလိုချင်တာငါချစ်တာထက်ငါရဲ့ဂုံတိတ်ခါတွဲกว่าตาရင်းဘွားမှာလေตาချင်းလိုချင်တာမှန်သမျှမရခဲ့တာမရှိဘူးသူ့ကြမှာမရဘူးဆိုရင်ตาရင်ရာဆိုရင်ရိုင်းသွားမှာပေါ့ကွာမင်းတို့တွေခဏလေးပဲစောင့်ကြည့်မကြခင်ตาရင်ရင်ဝင်တဲ့ကိုထွေးညိုရောက်လာမှာ
ထွေးညွန့်နင်ဘသူ့ကိုပြောတားတဲ့ကိုပြောနေတာတော့ ရာရာဆဆနဲ့လိုကောင်မျိုးလေရောင်ပြီးအိမ်မက်မခဲတော့ငါမျက်နှာထားတစ်လိုက်မယ် ရက်ဆက်လိုက်တာထွေးညွန့်ကပြန်မလာနိုင်တော့တဲ့သဘုံကောင်နင်ဘာလို့မျောနေရတာလဲဒီချိန်မှာလေနင်နဲ့ထိုက်တန်နေလူနင်ရွေးတင်နေပြီဟာအဲ့လိုလူကလည်းနင်မကြည့်တယ်လို့ ငါမမြင်အောင်နဲ့မမြင်တာနင်လိုကောင်မျိုးကလေလောဘစိတ်ဖုံးပြီးမျိုးချစ်စိတ်ကိုဇုံလုံးကန်းနေတဲ့အကောင်းဟဲ့ တာရင်မကန်းဘူးတာရင်မျက်လုံးလေးအရန်ကောင်းတာဒါကြောင့်လေထွေးညိုလေးရဲ့အလှကိုအရန်ချစ်နေရတာထွေးညိုလေးရဲ့အချစ်ကိုရမယ်ဓာတ်တာကြီးလေးနဲ့အချစ်ချင်းပြိုင်မယ်ဆိုလေအေးအချစ်ချင်းတူလို့စစ်ခင်းယူရမယ်ဆိုလေဟောဒီအတာရီကဝင်မလေးဘူးနော်ထွေးညိုလေးတနေ့ကျရင်တာရင်ရင်ဝင်လေးကိုရောက်လာမှာပါ နေရင်ဝင်နဲ့ရောက်ဖို့နေတတ်တာနင်နဲ့ဟောရီလိုမြေကြီးပေါ်မှာအတူတူရက်နေအောင်ငါကောင်ကတနာနေပြီဟဲ့ ထွေးညိုရဲ့အစားဟိုရာကိုအောင်စားစမ်းပါစကားဟိုတော့ကိုအောင်မပြောစမ်းပါနဲ့ 你妈呀来了！ နင်ငါပါကိုရိုက်တယ်နော်ငါပါကိုရိုက်တဲ့အတွက်ဒီနေ့ထိုက်တန်တဲ့ရော်ကြီးပေးရမယ်တာရင်ကိုနင်ပါထင်နေလဲဟမ် ဆရာကိုကျွန်တော်ဘလို့မှစဉ်းစားလို့မရတာတခုရှိတယ်ဟာမင်းဟာဘာလဲဟာအစမရှိအဆုံးမရှိနဲ့ပွင့်လင်းပြောသမ်းကွာဟာဒီလိုလေးဆရာရဲ့ဆရာထွေးညိုလေးကိုဘလောက်ချစ်တယ်ဘလောက်လိုချင်လဲဆိုတာကျွန်တော်တို့သိနေတာပဲဒါပေမဲ့ထွေးညိုလေးကိုဘာဖြစ်လို့ဆရာလက်ရပိုင်ဆိုင်အောင်မကြိုးစားသေးလဲဆိုတော့ကျွန်တော်ဘလို့မှကိုစဉ်းစားလို့မရဘူးငါတင်ပြောရလို့ရှင်တို့ဆရာပလိုင်းနေရဖောက်ဘဲချင်းရိုက်စားဆိုပြီးလှုပ်တာနေမှာဗောကွာငါတော့အဲ့လိုမထင်ဘူးကွာမင်းကဘလို့ထင်လို့ကြောင်ကကြွက်ကိုဖမ်းမိပြီဆိုရင်အရင်ဆုံးမစားဘူးကွာကစားသေးတာပြီးမှစားတာအဲ့ဒါလိုပဲငါတို့ဆရာတာတင်ကလည်းထွေးညူဆိုတဲ့ကြွက်မလေးကိုအရင်ဆုံးမစားဘဲနဲ့ရတာခံပြီးကစားနေမှာပေါ့ကွာကစားမှနဲ့ကြည်ကစားစမှာကွာလွတ်သွားမှနဲ့ဒုက္ခရောက်နေပါအောင်မယ်စားစရာရှိတာနင်းစားတော့နင်းဘိုက်ဝါတာပေါ့ကွာဟုတ်တယ်နော်ဆရာဒါမျိုးဆိုတာလေကိုယ့်လက်ထဲရောက်မှစိတ်ချရတာဗျအခုချိန်မှာဆရာထွေးညိုလေးကိုပိုင်ဆိုင်မှုအချိန်ကောင်းပဲဆရာဘာလို့တင့်တယ်နေတာပဲအနှုတ်နည်းနဲ့မရအကြမ်းလေးသုံးလိုက်ပေါ့ဆရာငါကလည်းအေးစစ်စစ်နှစ်ပါးသွားလေးကရမလားဆိုပြီးအချိန်လေးစောင့်နေတာ
အဲ့ဒါလိုမှမဟုတ်ပဲခုနှစ်တန်းကြီးမြိုင်တာနဲ့ထိုင်ထမညီဘူးဆိုရင်တော့ကလောင်မဲရိုက်ရမလားဘိန်းမောင်မဲတိုက်ရမလားဒါမှမဟုတ်ရင်မင်းတို့ပြောသလိုလူချမ်းပဲလုပ်ရမလားတခုခုတော့လုပ်ရမှာပေါ့ကွာ လောက်ကိုလောက်ရမယ်ဆရာဒါမှဒီဇလန်ပြီးမှာဗျဒီကောင်မကလေသူ့ကောင်တစ္ဆာအားကိုနဲ့ဆရာကိုပြစ်ခွာပြီးတော့ညစ်စွာစွာလှုပ်နေတာခုဆိုရင်သူ့ကောင်တစ္ဆာလည်းမရှိဘူးဘယ်ရောက်လို့ဘယ်ပြောင်းနေမှန်းတော့မသိဟမ်ဒီချိန်ကမင်္ဂလာချိန်ပဲဆရာဒီအချိန်ုံမှလေပိုင်နိုင်မကင်နိုင်ဘူးဆိုရင်ဆရာဘဝတစ်လျှောက်လုံးမှိုင်ငိုင်ထိုင်ပြီးတော့ဆရာဂလိုင်းနာခောက်နေလိုက်တော့ ဟဲ့တောက်ထိတ်မင်းမစက်ကိုပိတ်ထားငါသူ့ကိုကြော်တစ်ပါးဖြစ်တင်မြောက်ချင်တာतू ကမထိုက်တန်ဘူးဆိုတော့လေအပြုံမရဖြစ်စော်ကားပြီးပစ်ထားတော့ ကောင်းတယ်ဆရာကောင်းတယ်တစ်ခါမြင်သဘောပေါ့နောက်မှဆရာတရားဝင်လာတော့တယ်အော်တမထဆင်းသားတော့သူပြောတာမှန်တယ်ဆရာမနဲ့ဆရာတစ်ခါပဲနေတယ်အဝပဲစားစားအဓိကစားဖို့ပဲအရေးကြီးတယ်တဲ့ ဟုတ်တယ်ဆရာအဲ့ဒီအတွက်ကျွန်တော်တို့ဘာကူညီရမလို့တာရင်ဆိုတဲ့ကောင်ကလေမဟုတ်တာကိုရုပ်မာဖို့အတွက်ခေါင်းထဲမှာသမုတ်တရားလောက်အကြံနေရှိရဲ့ကွာဟာမင်းတို့ပြောတဲ့ထွေးညိုဆိုတဲ့လေတကုံမလေးကျိုးပြက်ပြီးတော့ဘယ်သူရင်ဝင်ထဲကိုရောက်လာမလဲဆိုတာမင်းတို့တွေစောင့်你把哪路打嘞？把嘞，在那把这块果也看见你路了。 အဲ့ဒီပါတစ်ဖက်ကရိုက်ခါနင်းကိုရော်ကြီးဖြစ်နန်းခိုင်းမလို့နေဒီနေ့ငါလက်ထဲတာခဲ့နေငါနဲ့လိုက်ခဲ့ ဘာလို့လဲငါလည်းကိုလွတ်စား မလွတ်ဘူးနေငါနဲ့လိုက်ခဲ့လို့အေးစစ်ပြောနေတာတာခဲ့ဟာနေတော့ပြေးလား 吹牛！大姐，你闹了！你别用这，你给打不来嘛喏！大三，你闹打不来什么？哎呀，大的，你吹牛跑的，要你再几米了？哎呦，闹回来要，我再打不来。好的。闹你，闹，你老虎，没老虎，没来路苗，当然要来路苗，你俺包爷的，你我，你咪老走嘛。那你俺来开，来开的，要一，马上搞，打起来三号，打起来！打，你们打都不用了，要你，再进去的，他打了，别搞你，哎呀，我走，我后面这里个，还没有找到不下来搞你别管，没有你那老公嘛了。你那小马来了，刚才有人打就打呀啦！他们打都样嘛了，没打人家找你，你连手表嘛不，你拿来不啦？啊，哈，俺们也偏嘛都都不了漏了嘛来个，哪个你来？要来不得的。那三个，我有马来了，我来呀！快！快！快！你这边跑你！哪里？哪里？我哪里呀？哪里？ကိုမောင်ရေကိုမောင်ကျွန်တော်တို့ကိုကျိုးနေပါပြီကိုမောင်ရေ ။ဟောဘယ်လိုဖြစ်လာတာလဲဆိုတော့ရင်ပြောစမ်းပါဦးအေး။ ထွေးညိုလင်းနောက်လိုက်သွားလို့ကိုရဲ့ထွေးညိုလင်းနောက်လိုက်သွားလို့ ဟင်နေသမီးကမောင်သစ္စာနဲ့မိတာမျှနေကြတာမလား။အခုမောင်သစ္စာလေးဒီမှာမရှိဘူးလေတော်လိုင်းတဲ့လိုက်သွားတာကိုတည်းပြန်မြောက်သေးဘူး။နေသမီးကဘယ်လိုလဲလိုက်သွားတာ တာတယ်နဲ့တဲ့ကိုကြီးတာတယ်နဲ့တဲ့
အေးဘုံရဲ့ဟုတ်မှလည်းပြောပါကွယ်နင့်သမီးကဒီတာရင်ဆိုတဲ့ကောင်တစ်သက်လုံးကြည့်ရတာမဟုတ်ဘူးလေအဲ့ဒီတာရင်နဲ့လိုက်သွားတယ်ဆိုတော့နင်ဘလို့သိတယ်ဟမ်အခုနင့်သမီးကဘယ်မှာလဲ ဒီလိုကိုရေမနဲ့ကလေးကလေထွေးညိုကဟင်းရွက်ခူးသွားမယ်ဆိုပြီးတော်တဲ့ကိုသွားတာအခုချိန်ထိပြန်မြောက်လို့ကျမကစိတ်ပူနေတာအဲ့ဒါခုနကမှကြောက်ပြင်းပေါ်မှာတနခါရုံးနဲ့ဒီစာရွက်ကိုဖိထားတာတွေ့လို့ဖတ်ကြည့်လိုက်တော့စာထဲမှာတာရင်နဲ့လိုက်သွားပြီတဲ့ဒါပေမဲ့ဒါထွေးညိုရဲ့လက်ရင်မဟုတ်ဘူးကိုရေကျမသိတယ်ဖတ်ကြည့်စမ်းမအောင် ခေအမေသမီးတာရင်နဲ့ခူးရလိုက်ပြီးတော့အာဒုက္ခပါပဲအဲ့တိုင်းဆိုရင်တော့တာရင်အချင်းကိုစောင့်ကြည့်ရမှာပေါ့တို့ကသမီးရှင်ဆိုတော့ထင်းထင်းသေးသေးလုံးမပြစ်မှာနော် သိကြတော့ပါပဲကိုရေ ကဲကွယ် မဝိုင်းစဝိုင်းစ မဝိုင်းစိခဏလောက်ပဲ ဘာကိစ္စရှိလို့လဲကိုမ ညီသားအိမ်မရှိလား ငါထွက်လာတော့ကတော့မရှိဘူးဟဲ့ ဖဲသွားတယ် ဟောသူဘယ်သွားမယ်ဘယ်လာမယ်ဘယ်တော့မှငါ့ကိုပြောဘူးလို့တော့ဘာဖြစ်လို့လဲကိုမုံရဲ့ ဒီလိုမဝိုင်းစိဟိုဒီစားထဲမှာသူ့သမီးထွေးညိုကညီသားတာရင်နဲ့လိုက်သွားတယ်လို့ရေးထားလို့ ခိကလာသားသမီးနဲ့တဲလဲခက်တာပဲမောင်မောင်ခေါ်တော့ဗျာမထူးအောင်ကျော်ခေါ်မှဗျာထူးချင်ကြတယ်ဟိုတုန်းကတော့သူတို့သားမိတွေကျွေးတွေမြေတွေကြေးပါစီတော့ဆိုပြီးကျမကသွားပြီးတော့ကန်းလှမ်းတာလေအဲ့ဒါကိုသူ့သမီးကကျွေးနဲ့လူကိုအသိမခံနိုင်ပါဘူးတဲ့အိမ်ဦးရာသိင်းရင်သိမ်းပါတဲ့အခုတော့လေသူ့သဘောနဲ့သူလိုက်သွားတာပဲ ငါသမီးကညီသားကိုကြိုက်လို့လိုက်ပြည့်တော့မထင်ပါဘူးလေဒီမှာကြည့်ဒါညီသားလက်ရတာဖတ်ကြည့်လား ပြောစမ်းဟေးငါသားကစာမသိမ့်မတတ်တာဒါငါသားရေးတဲ့စာတော့မဖြစ်နိုင်ပါဘူးဒါပေမဲ့ညီမပူပါနဲ့အေးငါသားနဲ့ညီသမီးရတာညီတော့မနစ်နာပါဘူးနစ်နာရင်နစ်နာငါသာနစ်နာ မလေးကျုပ်ကလည်းကျုပ်သမီးကိုညီသားလို့တရွာလုံးရဲ့အော်ကြောလာနဲ့တော့မတူပါဘူးလေ ဘာပြောလဲဒီမှာငါသားကညီသမီးတဲ့ตาတဲ့ဟာကိုခေါင်းခေါက်ရွေးယူလို့ရတယ်ငါသားကညီသမီးကိုตาမှတ်မရမှပဲပေါင်းပါစေအောင်အေးပြီးတော့ညီသမီးလို့ဟာမျိုးနဲ့ငါသားကိုငါသဘောတူပါစေလို့ညီဆုတောင်းနေကိုမောင်ရှင်တို့ပြောနေတာဒါပဲမလားကျုပ်သွားစရာ ကိုမဘယ်လိုလုပ်ကြမလဲကိုမ အေးဘုံငါနေ့ကိုပြောသားပဲထိန်ထိန်ပြောပါဆိုမှပဲကဲမဖြစ်ပါဘူးအခုပဲတကြီးကိုအကျိုးကြောင့်သွားပြောကြတာပေါ့နော် သွားလို့ခဲ့ပါ မအေးပြေပဲသွားတာတော့ ဘယ်သွားမှာလဲဟဲ့ရွာထဲမှာကျွေးလေးမြေလေးရစရာရှိလို့သွားတောင်းပါလေစွန့်ခံရင်ခက်တင်ဆိုသလိုလူတွေရဲ့အစော်ကားကိုခံလိုက်ရ အမသားတော့အချိန်ကကြီးတယ်ချိန်မှာဘယ်လိုဆော်ခိုင်းလဲ အေးအဲ့ဒီအရှိန်ဝါကြီးတဲ့သားကြောင့်ပဲစော်ကားလိုက်တာလေ ဘသူလဲပြောပါဦး ဟဲ့ဘယ်သူကမှလဲထွေးညိုအမေပေါ့ငါသားနဲ့သူ့သမီးနဲ့လိုက်ပြေးပါတယ်တဲ့သူ့သမီးကအိမ်မှာစာရေးခဲ့တယ်တဲ့လေ ဩမရဲ့ထွေးညုံကငွေကြေးဥစ္စာမရှိဘူးမဲ့ရုပ်ရည်လေးရှိတာပဲပြီးတော့အမသားကလည်းပဲအိမ်တော်ပြောရရောက်နေပြီပဲမရဲ့သဘောတူလိုက်ပါ ဟဲ့နင်းနဲ့ငါနဲ့သဘောတူလို့မရဘူးဟိုဘက်ကငါသားနဲ့သဘောမတူနိုင်ဘူးတဲ့နော်ငါသားလို့ရွာအော်ဂျောလန်နဲ့သဘောမတူနိုင်ဘူးလို့ငါဖဲကပြောင်းမြန်သူ့အမေကသဘောမတူလို့ငါ့ကိုပြန်ပြောလိုက်တာ ဟုတ်လား ပြီးတော့လေသူ့သမီးရေးသွားတဲ့စာရဲ့လက်ရေးကသူ့သမီးလက်ရေးမဟုတ်ဘူးတဲ့သူတို့ပြောပုံအရဆိုရင်ငါသားကသူ့သမီးကိုအလိုမတူပဲနဲ့လှဲတင်ပြေးတယ်လို့ဓာတ်ထောက်ပြေးတယ်လို့ဟဲ့တကယ်လို့များအဲ့ဒါလို့ဟုတ်ခဲ့ငါတို့ဘယ်လိုလုပ်ကြမလဲ အဲ့တော့ဘွားမရဲ့ဘုန်းကကုတ်ခဲ့ပဲကျွန်တော်ကြည့်စီပါမောင်ညိုကြီးကဒီရောက်နေတာကိုဘိုင်းမောကအိမ်သွားရှာတာကွယ် ဘာကြီးရှိလို့လဲ ဟုတ်သမီးလေးထွေးညိုလေတာတယ်နဲ့လိုက်ပြေးသွားတယ်ဆိုပြီးစာရေးထားခဲ့တာဒါပေမဲ့ဒါသမီးရဲ့လက်ရင်မဟုတ်ဘူး ခင်ဗျားသမီးကျုပ်တူနဲ့လိုက်ပြီးတော့လုံးဝမဖြစ်နိုင်ဘူးညာဘာဖြစ်လို့လဲဆိုတော့ကျုပ်တူကိုကျုံဝင်းရမှာကိစ္စရှိလို့မနဲ့စောကြီးကခိုင်းရတယ်အမှန်လည်းသိပါတယ် အော်အေးဟုတ်သားပဲမနေ့ကငါဖះရှိခုနေတော့တာကျူကိုရွာသွားမယ်လို့တော့ပြောတန်ကြတာငါမေ့နေလို့အေး ကဲအဲ့တော့ကျုပ်ကဘာလုပ်ပေးရမှာ ဒီလိုပါသမီးလေးပျောက်သွားတော့လေစိုးရိမ်စိတ်နဲ့လူကြီးချက်ကိုလာပြီးတော့အကြောင်းကြားတာပါ ဟာမတိုင်နဲ့နော်အကြောင်းကြားကြလည်းမလို့ကျုပ်ကအခုတော့တဲ့လူကြီးလည်းမဟုတ်တော့ဘူးအဲ့ဒါတိုင်ဒီရွာရဲ့လူကြီးဖြစ်တဲ့တာထင်ပြန်လာမှတိုင်ဟုတ်ပြီဘာဖြစ်တာကြလဲ ချက်ကြီး
တော်လာမှာဓာတ်တန်းလာသေးနေ အဲ့ဒါကျုပ်နဲ့ဘာဆိုင်လို့လဲဗျာ မြတ်ရွာလူကြီးလေ ဘယ်ကဟောမှာကျုပ်တကြီးပြုတ်တော့ကြားလာပြီအခုလူကြီးဟာတာတယ်နဲ့အိမ်မှာမရှိဘူးတိုင်ကြီးခင်ဗျားတို့တွေဖုန်းကြောင်းရှိဂျပန်သွားတိုင်ကြတော်အိမ်ကျတဲ့ရုပ်တွေဗျာသွားကြလေဗျာ ခေါ်သွားယူသွားတော်ရှက်နေတာပဲဟာမလည်းမသိ အမိုင်ကပ်တလာရှုပ်ကုန်ပြီတင်လေ ဘာဖြစ်လို့လဲ ဘာဖြစ်ရမှာလဲဒီကအမသားခိုင်တဲ့ဒါမိုင် ဟာအဲ့ဒါဆိုဘယ်လိုလုပ်လဲမောင်လေးရေ ဒီမှာကိုလိုလုံးတည်တာတော့ကြောက်ကြည့်နေပါ ဘာစင်ဘာရင်းလည်းတက်လည်းမသိပါ ဆရာတော်လို့ချိန်ဆိုရင်ဆရာကြီးတွားတော့လေငါတူပါတယ်ကွာမင်းကလေအခုချိန်မှာထွေးညုံလေးကငါပလိုင်းလေးကဖားဖြစ်နေပြီငါဘဲချိန်ဆဆရပါတယ်ကွာမင်းကလေဆရာစားတယ်ကြီးမြန်မြန်စားလက်နှင်းမနေနဲ့ဒါမျိုးဆိုလေကိုယ့်ဘက်ကအပိုင်ကင်ထားပါတို့ဆိုပြဿနာကြီးရွားနိုင်တယ်ဟုတ်တယ်ဆရာကြက်ကြီးပြဿနာလည်းတေးတော့မဟုတ်ဘူးထွေးညုံလေးကဆရာမရမထင်ကျွန်တော်တို့ကကားပြီဟဲ့မင်းမစောက်ပိတ်ထားစမ်းနမမရှိနမမရှိပြောမနေနဲ့ငါရင်ခုန်နိုင်အောင်ပျောက်သွားတယ်မင်းနားလေလားဆရာအမွေပဲမခံစားတော့လေအမြန်သွားတော့ပြီဆရာအမြန်သွားတော့ဟာကွာဒီသွားမယ်ငါအခုသွားမယ်ရောက်နေမင်းတို့ငါ့ကိုတယောက်မှလာမချောင်းနဲ့နော်အချိန်တက်နိုင်လေစိန်ပြက်သွားလို့မင်းတို့သေဖို့ပြင်တာငါသွားမယ်ဟေးငါလေငါတကယ်လိုချင်တာနင်းရဲ့အခြေဟာအခုချိန်မှာအချင်းမရတော့လဲငါရတာယူရတော့ဟိုအဲ့တော့ဒီလိုအခြေအနေမျိုးရောက်မှာတော့ငါ့ကိုကြည်ကြည်ပြူနဲ့လက်ခံပြီးပါနဲ့ငါချစ်လို့ပါအောင်တွေ့နေနော် နင်တို့လူရုပ်ပါလူတတ်သမားလူစိတ်မရှိတဲ့ကောင်ငါတစ်သက်လုံးမချစ်ဘူး ဟာထွေးညူတစ်ချိန်မှာခင်မွန်းလောင်းတော်ရမယ်ယောက်ျားကိုနင်းအဲ့လောက်ထိဂုံဘုတ်တွေတက်နေစရာမလိုပါဘူးကွာငါနင်းကိုချစ်တယ်ဘာဖြစ်ငါနင်းကိုညာချစ်တယ်ခုချိန်တော့အချင်းနဲ့ကောင်းနေပြင်တယ်သွားချောင်းဟာရှောင်းဘလို့ချောင်းပြင်ပါလေဆရာငါတို့မချောင်းလို့မှားတာလေဟာမင်းတို့ကလေမသိအောင်ချောင်းပါဘောကွာလာတော့ဆရာ哎，你给我弄来上瓜！哎，我弄来，我抢来，我不用来。